เนาะเนาะเนาะเย็ดดีตรงอ่ะขยันมาต้องอย่างเฮาเลยเนาะมามาครับอะกูตะคาขยันไม่จีนัดหรอกตะคาขยันเนี่ยนี่ต้องกว่าสวยเลยไม่อยากอ่ะเนาะอยากอ่ะกูน่ะตรงอ่ะคำมงเสียรอพญาจีเนี่ยต้องตันเสียรอพญาจีฮ้อตัวรอพาฮ้อมากูอ่ะไม่พี่หรอกมามาครับเนาะเป็นบาริฮ้อมาจิตสุบ จิตสุบันจิตสุบันเปียวโลเตียเตียซวยนี่อือฮะจิตสุบันส่วนเตียซวยแต่ท่านนะเนาะจิตสุบันส่วนไอ้เจ้าจิตสุบันโลดกาอี้ตัวจะอัญญาจิตสุบันฮ้อบาพะยะสุดแล้วดกาอี้เนี่ยเจ็ดท่าได้เตียหาแล้วไม่หุบดอกบาก็ฮ้อมาแล้วไม่ติดอือมามาครับไอ้เจ้าดกาอี้ก็เป็นจิตสุบันเตียฮ้อบาสุดแล้วไอ้เจ้าญานปอได้หาฮ้อก็บ่มามาครับไอ้เจ้าต้องตันเสียรพญาอี้ฮ้อบะยะตีละ เนาะตีละตาธนาตมะติตาธนาปัญญาตาธนาต้องอย่างเนาะตีละกงตมะติกงปัญญากงกงนี้เนี่ยฮอดกว่าครับครับเนี่ยพี่รอตะคาอุปมาลิซ้อมพี่รอใจเปลี่ยนนี่มาเป็นรูปเพชรนี่เด้อสรุปโซเชียลเน็ต ว่าโซเชียลเน็ตต้องห้องพอโซเชียลเน็ตนะมาโซเชียลเน็ตใจจริงเนาะไอ้เนี่ยฮะนี่กูอนุอุ้งเส้นอ่ะซาตัดลงห้องเลยเตียมาหมดอ่ะไอ้เจ้าเสียรอจีดิตะมรอจีดิโน้คงอ่ะถั่วตัวเลยเตียกูไอ้เนี่ยตะบ้อห้องมามามาครับเนาะเสียรอจีดิก็ซาตะกะห้องตัวมามาครับอุ้งเส้นอ่ะนอกกว่านี่ปีตะบ้าว่าห้องมามาครับเนาะชื่อก็อุ้งเส้นอ่ะซา สามารถตัดเสียรอพระยาจีดีกันนี่ปีลาตะกะพอตัวรออุ้งเส้นนอกกันนี่ปีรอตบาวะเตียนี่พอรอมั้ยมามาครับไอ้เนาะปิสุปะอาจารย์ขันไล่แต่องค์สาระตะกะนี้โซเชียลเน็ตใต้ปีมามาครับโซเชียลเน็ตใต้ปีဆိုတဲ့องค์สาระตะกะนี้โซเชียลเน็ตใต้ปีဆိုတာพระยาพระยาอีลาธนามาโซเชียลเน็ตใต้ปีมั้ยครับมามาครับโซเชียลเน็ตใต้ปีဆိုတာโซเชียลเน็ตใต้ปีဆိုတာ ဒါကြီးတို့ဥပဇင်းတို့ဟာသန္ဓရာလာစန်းတည့်တဲ့ကလဲလာလိုက်တဲ့ဥစ္စာမြုပ်လိုက်ပေါ်လိုက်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 နဲ့ပြောင်းပြန်လာအောင်သန္ဓရာကြီးကိုနစ်လိုက်မြုပ်လိုက်နဲ့မြုပ်လာကလည်းများခဲ့မှန်ပါဗျာဒါကဟိုနဲ့သုတ်တန်ဆရာတော်ကြီးအကြောင်းခံသွားလို့သူကသာတကနဲ့ဟောတော့ဥပဇင်းကသဘာဝဟောခြင်းလို့ ပါပါဩဇင်းကစိတ်ဟောရင်လို့ပါပါဗျာနော်ဆရာတော်ဘုရားကြီးတွေကသာတကဟောသွားတယ်ဩဇင်းကသဘာဝဟောပါပါဗျာအဲ့တော့ဒကာကြီးတို့ဩဇင်းတို့ဟာသန္ဓရာလာစန်းတည့်တဲ့ကဒကာကြီးရဲ့ဆိုရှယ်လစ်တိုက်ပြေမှာဆိုရှယ်လစ်စနစ်မဖြစ်ခဲ့တော့ပါပါဗျာပြည်သူပိုင်းပစ္စည်းတွေအလွဲသုံးစားလုပ်ခဲ့လို့သန္ဓရာကြီးပြေလျှောက်လဲလာခဲ့ပါပါဗျာပြင်ကျင်လာဒကာကြီးပါပါဗျာပြည်သူပိုင်းပစ္စည်း
်နော်ဘုရားကလည်းစိတ်ပဲပြောတယ်မဟုတ်လားမှန်ပါဗျာအဲ့တော့ပြည်သူပိုင်းပစ္စည်းဆိုတာဘယ်ဟာလဲဆိုတာအလွဲသုံးစားလုပ်ပုံနော်မှန်ပါဗျာအလွဲသုံးစားလုပ်ပုံလေကြတော့အခုပြည်သူတိုင်းပြည်သူပိုင်းပစ္စည်းလုပ်ပြန်တော့လဲအချုပ်ထဲဝင်ရတာပဲမှန်ပါဗျာပြည်သူတိုင်းပြည်သူပိုင်းပစ္စည်းဘိုးတိုင်းမှန်ပါဗျာမသိလိုက်နဲ့သိလိုက်တာနဲ့ဘိုးချုပ်ကြီးကလည်းဆွဲဆွဲနေတာဆက်တယ်ပါနော်ပြည်သူပိုင်းပစ္စည်းအလွဲသုံးစားလုပ်တဲ့ပုံကိုဆိုလို့ရှိရင်ထောင်ကြခြင်းလည်းကြမယ်အသက်ခံခြင်းလည်းခံရမှာမှန်ပါဗျာပြည်သူကပြည်သူပိုင်းပစ္စည်းကအနဆိုးတယ်တကယ်မှန်ပါဗျာနော်အဲ့ဒါကြောင့်မလို့ဒါကပြညတ်ပြောမှပရမတ်ပေါ့မှန်ပါအဲ့ဒါကြောင့်မလို့ဒါကပြညတ်ပြောမှပရမတ်ပေါ့မှန်ပါပြညတ်လို့တင်စားတင်စားပြောမှန်ပါနော်ပြညတ်လို့တင်စားပြောမှပရမတ်သဘောအလို့အရှင်ဘုရားပရမတ်ကြီးပြောပါဗျာဆိုတော့ပရမတ်ကြီးပြောလို့ဒကာကြီးလက်ပိုက်နေအောင်ပဲမှန်ပါဗျာနော်သဘောလေးဘယ်လိုလုပ်ပြောပြောနိုင်တာပြဉ္ညာလို့တင်စားပြီးမှဒကာဒကာမတွေသဘောပေါက်မယ်တကယ်မှန်ပါဗျာပြဉ္ညာနဲ့ပရမတ်ဟာနှစ်ခုစပ်နေတယ်မဟုတ်လားမှန်ပါစပ်နေပါဗျာဒါကြောင့်မလို့စောလောဆရာတော်ဘုရားကြီးလည်းပြောတယ်မှန်ပါပြဉ္ညာနဲ့ပရမတ်နော်မှန်ပါဘယ်လိုပြောလဲဆိုတော့သူ့အထဲမှာပြဉ္ညာပရမတ်သိပြီးမှလူမြမဆိုရာမှန်ပါပြဉ္ညာပရမတ်ကွဲပြီးမှလူမြမဆိုရာပညာနဲ့ ਪਰ မနှစ်ခုစသိတာသူမာများပညာနဲ့ ਪਰ မနှစ်ခုစဆက်ပြီးသိမှတာလေကံနဲ့ကတားကွဲမှာကံနဲ့ကတားနဲ့နှစ်နယ်ရှိမှန်ပါက
干那年年报的啥去呀？干那干年年年那啥去？那大家记住，我们这种当然记介绍哪个的欧啥？大家吃饱，阿勇啊阿勇唱的，再开再再开再，干那年年家路当然记介绍的。妈妈，年那不年不的啥去？干那干年撇开。妈妈的呀。年年年那不撇开。撇开了。什么的这啥？阿年什么的这啥的？妈妈的呀。喏，年年年这个不嘛这啥那个？阿年不嘛这啥那个？对。妈妈。阿对，那没有白碰啊。没有啊。今年都回来没收入钱，今年的不嘛的呢？喏。妈妈的。为啥啊？为啥？妈妈。老给阿对老公的阿对。妈妈的。阿对，那没有白碰啊。妈妈，没有啊。那没有呢？妈妈的。哎，那没有啊，爸来的。大家一屋子的话，当然拉上爹爹个。老给阿对的对路，大家一老给阿面老给阿对的对路，干面路，比如白杰西的路，阿罗东山路开。妈妈的呀。比如白杰西，阿罗东山路开，最近了，最近。没事的话，对吧？大家一屋子的，大家一阿婆阿在屋子不老实来说东西，妈妈。比如白杰西的，阿罗东山路开。妈妈，喏，阿姑阿在哈，我在那瞧你些，你看。妈妈，可能在内部他。妈妈，我在那瞧你。妈妈，阿没把伢个都教他的，你看。妈妈，教他的把要来的这三年五年了，伢个怎么八都没把好路瞧了？妈妈，哎，三五没站。妈妈，把要没站的来的，三样嘛别弄弄。妈妈，碰你教你的五年，谁家罗个，不会干吧来的五年路阿里点谁家罗谁家去啊？我啥个呀？妈妈的呀。闹哄叫。妈妈。哎呀，大家一年年咋的个？你比如，叫他来叫啥？十年年咋有问题呀？妈妈。十年年咋有问题？赶紧干那个干，你比如叫我一撮子人。妈妈。啥么打开嘛？那。妈妈。龙岗里头拍打开。妈妈的。啥么啥么打开？妈妈。哎，啥里头八十米个多少物业的嘞？物业吧。哎，来讲不？啥个那么占着？大家一。阿尼的谁阿里个嘞？说什么偶尔的，别的个嘞？这个哪么唱歌？哪么唱歌的？爸妈的没得个。没得个的，阿里的，比如白比西的，阿罗东山都开的，这个叫林森的唱的。林森的唱的不隆隆啊。阿古阿森的唱的是。哎呀，还说那个，那谁呢？得了。妈妈的。你，哎，那谁呢？得了，有几天一看看，卢子英的没得的呀呀，说的。过不过弄来了吧？妈妈的，东华个，这个阿拉妈的，拉好没？阿弟阿爹没路，啥妈没搭配呢？你谁能没吃饱？妈妈，我吃饱了。没吃饱？妈妈的，白妈阿弟阿爹没，爹阿好没路，你谁能吃得饱？妈妈，都啥个妈没搭配？妈妈的，啥个没搭？妈妈，啥个没搭？阿虎这个，这个阿姨，啥没搭茬的？阿虎我好吗？哎。他偷马的，妈妈的，李大路、卢西亚罗伊路，大吉里八路不？哎，那么五星高速那边，妈妈，八将来说了，这哪来过？他看从，不也有帮朋友说的，亚大路把化妆嘛，没亚的不过，妈妈，不也有开了，爸妈们弄得着，没弄得着，没弄得着，别人西亚罗朋友就那个哇，妈妈，那个的哪里的嘛？妈妈，别人西亚罗，妈妈，我。别人想到我那个的屋子呀，本来来的地方不一脚开的，不，哪里你妈的屋子都搬没？哎着，老妈不要了，哎着，你那些多也，老些多也，那个胡巴拉的，那个的，哎你们不一脚家，你这个。妈妈的。哎，屋子哈，啥子路来比好你的这样不忙乎？妈妈。那谁的了？有姐姐，你看路子也这么的这样也熟的，你那俺那几年阿都不着。干谁来抢呗？这个干谁不知道？乌镇呀，阿内点下楼笑，妈老爸不呀？这里着，从军的没来的呀？今天不呀？阿路站的是这里着，没来的呀？今天不呀？把烟酒抢的没来的呀？今天不呀？这里着，咱们站路没有那么就站路，这里着，这回这东西也不买的不呀？这里着罢了，这里着，哎，从看不着啥吧？不呀？这里着，阿路阿站没啦，没白买的不呀？这里着，没来的呀？今天不呀？就笑不着，大家的，这里着照样的，那里着，乌镇着。老公有啊，这个三说的，一来一不差的，说的，上包的，公婆嘛，爱的嘛，多比，累人整天的少。妈妈的。
ဖုန်းကြီးလျှောက်ပြီးတော့ဖုန်းကြီးအဲ့တော့မင်းနေတော့ဒီလိုခိုက်တတိတော့စာကလည်းမတက်ဗျာတတိတော့တပားနေနေပြရစီဖះဆိုပြီးတော့ခွင်တောင်းပြီးတော့အဲ့လိုနေတာတကကြီးမှန်ပါနောက်သူ့ဟာသူဖြစ်လာတာပါတကကြီးမှန်ပါသူ့ဟာသူဖြစ်လာတဲ့အချိန်ခါကျတော့မနေရတော့ဘူးလီလာလည်းမပေးတတ်ခက်တော်တာပဲဟိုအဲကိုယ်ခန္ဓာကိုယ်ကရှာထားတဲ့တရားတွေကျတော့တတိတော့ဗျာအရှင်ဖះကျင့်တဲ့ဥစ္စာလေးတွေသိပြစီဖះဆိုတော့အဲ့ဒီကျင့်တဲ့ဟာသိပြစီဆိုတော့ကိုယ်ခန္ဓာကိုယ်ကသိတဲ့ဟာတွေကျတော့တကကြီးတဲ့တကအကုန်ပြောတာပဲခန္ဓာကိုသိတဲ့တရားတွေကတော့အကုန်ပြောတာမှန်ပါဗျာအဲ့ဒီလိုသိတဲ့တရားတွေအကုန်ပြောလိုက်တော့တယောက်လာချင်းနှစ်ယောက်လာချင်းသုံးယောက်လာချင်းနဲ့အဲ့ဒီတော့လူသိကလေးကများလားမှန်ပါဟာသဲအင်းဟောသဲအင်းကူဟာဥစဉ်ကြီးဟာတရားပြတည်ကောင်းနေတည်ကောင်းနေတယ်အဲ့ဒီလိုဖြစ်လာမှန်ပါဖြစ်လာတဲ့စိတ်တွေပြခြင်းတည်းဆိုတဲ့ငါတရားပြမယ်တရားဟောမယ်ဆိုဒီစိတ်မဖြစ်ခဲ့ပါဘူးမှန်ပါကိုဟာကိုသံဝေကဖြစ်ပြီးတော့ထိတ်လာပြီးကျင့်တဲ့တရားအဲကျင်းလာတဲ့တရားအဲ့တော့ဒါကြောင့်မလို့ဒါထားတော့ရှင်းနေမယ်တကယ်ကြီးနော်ဒါဒီရှင်းနေလို့ရှင်းအဲ့တော့အကြောင်းခံပြီးတော့ဟောရမယ်တရားကဘာတရားလဲဆိုတော့သုတ်တန်ဆရာတော်ဘုရားကြီးဟောသွားတဲ့တရားငါးပါးသီလမြဲဖို့ဟာကိုစုဆုံးမှဩဝါဒပေးနေတယ်မှန်ပါဗျာငါးပါးသီလကလည်းရှိသေးတယ်တကယ်ကြီးဓမ္မတာငါးသာသနာငါးမှန်ပါဗျာဓမ္မတာ၈ပါးသာသနာရှိပါမှန်ပါเนาะသာသနာဝင်ပုဂ္ဂိုလ်ဓမ္မတာရဲ့သာသနာရဲ့မှန်ပါเนาะတရားနှစ်ပါးရှိတယ်မို့လားနှစ်ပါးရှိတာဓမ္မတာကလောကီမှန်ပါကံတရားကံတရားသာသနာကညာတရားမှန်ပါဗျာကံနဲ့ညာနဲ့နှစ်ခုကွဲပြီမှန်ပါမြတ်တယ်ဒါကကံသီလဒါကညာသီလဒါကကံတရားဒီဒါကညာတရားဒါကကံပေါ်ရင်အကျိုးပေးနိုင်တယ်တရားဒါကညာနဲ့ဟာကံကံပြတ်တဲ့တရားဒီလိုကံနဲ့ကတ္တနှစ်ဌာနဝဲသိသွားမှာအတိတလုံးအမြတ်ဆုံးရကြပါမှန်ပါနော်စာတတ်လို့ဟောနေတဲ့တရားမဟုတ်ဘူးမှန်ပါနော်ယာတာနုဘဝါတော်မသိဘူးမှန်ပါမရွတ်တတ်လို့မှန်ပါစာတတ်လို့ဟောတဲ့တရားမဟုတ်ဘူးနော်အဲ့ဒီတော့ဒဂရမတိသင်္ေချာချာနားနဲ့မနာနဲ့အတန်လို့မနာနဲ့မှန်ပါဒဂရမများအတိတ်ကလာတော့ကနားလာခဲ့တာများတယ်နားခဲ့ပါပြီအတန်နေနားခဲ့တာများခဲ့ပြီမှန်ပါဗျာအတန်နေနားခဲ့တော့ကောင်းတာပဲရှိမှန်ပါဗျာเนาะအတန်လေးသာယာတာပဲရှိမှန်ပါဗျာသာယာတာပဲရှိတယ်နောက်ကြံတဲ့အချိန်ခါတော့ပျောက်သွားတာလေပျောက်သွားပါဘာမှမသိဘူးသိတော့ပါဘူးအဲ့ဒီတော့အတန်နားခဲ့တာဒီလည်းများခဲ့မှန်ပါဗျာအတိတ်ကလည်းအတန်နားခဲ့တယ်တကကြီးနားပါဗျာအခုရောနားနေပါလေဗျာနောက်မနာဘူးလားနားပါအောင်ပဲဗျာအတိတ်ကလည်းနားခဲ့တယ်အခုပြစ်စုံပါလဲအတန်နားတယ်နောက်ရအနာကလည်းနားအောင်မှန်ပါဗျာနာတော့လက်ဆက်သတ်ပါအောင်လားတတ်နိုင်ပါဘူးခင်ဗျအတိတ်ကလည်းလုံးနဲ့တရားနာခဲ့မှန်ပါဗျာအခုလည်းပြစ်စုံပါလုံးနဲ့တရားမှန်ပါဗျာအနာကရောနာပါအောင်ပဲခင်ဗျကာလသုံးမှလွတ်သလားလွတ်ပါအောင်ခင်ဗျအတိတ်ကလည်းနာလုံးနဲ့တရားအခုပြစ်စုံပါလည်းလုံးနဲ့တရားအနာကလည်းလုံးနဲ့တရားမှန်ပါเนาะဦးမစင်းတို့ကတော့တကကြီးရဲ့အတိတ်ကလုံးနဲ့တရားလည်းနာခဲ့တယ်နာခဲ့ပြီမှန်ပါအခုပြစ်စုံပါလည်းလုံးနဲ့တရားအနာကလည်းလုံးကာလသုံးမှမလွတ်ခဲ့ဘူးလွတ်ခဲ့ပါဘူးအလုံးနဲ့အလုံးရက်တဲ့တရားမှန်ပါခင်ဗျเนาะကောင်းတာရက်တဲ့တရားအငိုရက်တဲ့တရားမှန်ပါဒီတရားတွေလွတ်မှာတကယ်ကြီးမှန်ပါပါနော်အဲ့ဒီတော့တရားနှစ်ပါးဟာဒိဋ္ဌိနဲ့တဏှာရှည်အစွန်းနောက်စွန်းသံဃာရှည်အစွန်းနောက်စွန်းလွတ်မှာမှန်ပါအဲ့ဒီတော့သံဃာရှည်အစွန်းနောက်စွန်းလွတ်တာပါလေတဲ့ဘုရားရှင်ကိုရောင်မြတ်ကြီးလက်ထက်တုန်းကတကယ်ကြီးသံဃာရှည်အစွန်းနောက်စွန်းလွတ်တဲ့ပုံကိုဘုရားလက်ထက်တုန်းကတကယ်ကြီးဆိုရှယ်လစ်တိုင်းပြည်ဗျမှန်ပါဗျာနော်ပြည်လူပိုင်းအလွဲသုံးတာမလုပ်ဘူးလုပ်ပါဘူးခင်ဗျာပြည်လူပိုင်းအလွဲသုံးတာမလုပ်တဲ့မြတ်စွာဘုရားကိုရောင်မြတ်ကြီးကဆိုရှယ်နစ်မှန်ပါဘုရားဆိုရှယ်နစ်ဘုရားမှန်ပါဗျာနော်ဦးနဲ့အဲ့ဒီဆိုရှယ်နစ်လို့တော့ငါအစိုးရဟိုဖုန်းတကားတယောက်ကနေပြီးစာဖုံးလွှတ်တယ်တကားကြီးမှန်ပါဗျာအစိုးရဘက်ကလိုက်ဟောတယ်ဆိုမဟုတ်ပါဘူးဘယ်ဘက်မှအစိုးရသောသခေသောတချွေသောဆင်းရဲသာသောဘလို့မှမျက်နှာချင်းမျက်နှာမျက်နှာပဲတရားမျက်နှာလိုက်တယ်ဘုရားဘုရားသာသနာဘုရားမျက်နှာပဲထောက်မှန်ပါဗျာနော်အစိုးရသောဘုံမှုသောဘာသောဘာမှနားမလဲမှန်ပါဗျာဆိုရှယ်နစ်မှန်ပါနော်သခေသောဘာမှမလိုက်ဘူးမလိုက်ပါဘူးခင်ဗျာနော်ဩမဇေရဲ့တရားကိုလိုချင်ရင်သုတ်တန်ကကြံတော့သုတ်တန်ကနူပြီးရွှဲပြီးအရေးကြီးကြပါစေဩမဇေသွားမယ်အဲ့ထမအဲ့ဖို့စားမယ်မှန်ပါဗျာညနေချင်းညနေနဲ့မလိုက်ဘူးဆိုဆယ်နှစ်ကိုတကားကြီးမှန်ပါဗျာဖရာရဲ့တရားနော်ဖရာရဲ့တိုင်းပြည်မှန်ပါနော်အခုသာသနာ၅တောင်ထားပြခဲ့တယ်ဆိုတော့ဖရာသာသနာဖရာတိုင်းပြည်ပေါ့မှန်ပါဘလို့တိုင်းပြည်လဲဖရာတိုင်းပြည်ပါဖရာတိုင်းပြည်မှန်ပါဗျာဖရာရဲ့သာသနာမှန်ပါဗျာနော်
အဲ့တော့ဂုံဂုံဂုံလို့ဟိုတဲ့သုတ်တာဆရာတော်ကြီးဟောပါတယ်မဟုတ်လားဟောပါပါတယ်ခင်ဗျာဂုံဆိုတာပါလေတဲ့တရဏဂုံတဲ့နော်တရဏဂုံလို့သာရကတည်ပြီးဟောပါတယ်မှန်ပါဂုံဆိုတာပါလေတဲ့မှန်ပါဗျာတရဏဂုံမှန်ပါအဲ့ဒါတရဏဂုံဆိုတာပြည့်ညက်လို့ပြောတာမှန်ပါဗျာအရေးကြီးဆုံးအချက်ကဘာလဲတဲ့သီလကုံသမာဓိကုံပညာကုံမှန်ပါဗျာမြင်တဲ့ပစ္စုပ္ပန်အကြောင်းအရာဆိုတာတက်ခဲ့လိုက်တဲ့အချိန်ကသီလကုံရဲ့သမာဓိကုံပညာကုံရဲ့ဒီကုံတွေရှိမှသီလသာသနာသမာဓိသာသနာပညာသာသနာသာသနာ၃ညတည်တော့ဘောမှန်ပါဗျာဒီသီလသမာဓိပညာမှမပြည့်စုံတဲ့ပုံကိုမနေ့၅ဗညာ၅ဗခေါ်အော်အော်ဟဲ့ခိုးနေလို့လဲရပါမလားမရနိုင်ပါဘူးဗျာသန္တာတော်အရှင်မြတ်မြတ်နေစာကိတာဝါဒိတာဝိသုကဒါသနာမာလကနာဝိနေပနာဓာရဏမာနနာဝိပုရဏဌာနာဝေရမဏိသိခါပရံသမာဓိရာမီလို့ဒီလိုသွားယူလို့လဲသီလသာသနာတည်ပါမလားမတည်နိုင်ပါဘူးဗျာလောကီကံမဲ့ဖြစ်မှာမှန်ပါဗျာသီလသာသနာမတည်ဘူးမတည်နိုင်ပါဘူးဗျာအဲ့တော့မြတ်စွာဘုရားလက်ထက်ကတည်းကဟိုတဲ့ကတ္တဘုရားလက်ထက်တကဒကာကြီးဟိုတဲ့ယဟန်ကြီးတပါးဟာသီလသာသနာမတည်လို့ပိတ္တာကြီးဖြစ်တာပေါ့မှန်ပါဖြစ်ပါတယ်ဗျာနော်သီလသာသနာတည်ရင်ပိတ္တာဖြစ်ပါမှာမဖြစ်နိုင်ပါဘူးသီလသာသနာရဲ့သမာဓိသာသနာရဲ့ပညာသာသနာရဲ့သီလကုံသမာဓိကုံပညာကုံဂုံ၃ပါးရလိုက်လို့ရှိရဲ့ပိတ္တာဖြစ်ပါမှာမဖြစ်နိုင်ပါဘူးဗျာနော်ဘယ်တော့မှမဖြစ်ဘူးဘယ်တော့မှမဖြစ်ပါဘူးဗျာဖြစ်တယ်ဆိုတာကဘာလဲဂုံသီလကုံသမာဓိကုံပညာကုံမဖြစ်လို့မရလို့ပါဗျာလောကီသီလအနေနဲ့နေလို့မှန်ပါလောကီသီလကုံမရှိလောကုတ္တရာနယ်ကသီလကုံမဖြစ်ဘူးမဖြစ်ပါဘူးဗျာအဲ့ဒီတော့ဘာကြောင့်လဲတဲ့လောကီသီလကုံတော့ဖြစ်ပါရဲ့ကတ္တဖဘုရားလက်ထက်ကတရားရှိသိချင်မရှိတော့ပါဗျာကတ္တဖဘုရားလက်ထက်ကယဟန်ကြီးတပါး228ကျော်သောသိခါဖို့ထိမ့်သိမ့်စောင့်ရှောက်ပြီးနေတဲ့ယဟန်ကြီးဗျာအနှစ်နှစ်ပေါင်းစောင့်ထိတ်ထားတယ်ဘုရားဝင်နေသိခါဖို့တည်ထိတ်ထားတာမှန်ပါအဲ့ဒီသူစိတ်ထောင်းစောင့်ထိတ်ထားတဲ့သီလကအနှစ်နှစ်ပေါင်းမှန်ပါဗျာအဲ့အခုပုံပေါ်တယ်အနေနဲ့တော့မသိမထိမ့်သေးပါဘူးမသိမ့်ပါဘူးဗျာတန်းတူပါဘူးအသက်တန်းရဲ့တူတူလေးနော်ဟုတ်ပါဗျာအဲ့ဒီကတ္တဘဘုရားလက်ထက်ကအနေနဲ့တော့ဆောင်ထိမ့်ထားတဲ့ယဟန်ကြီးကတောနေယဟန်ကြီးမှန်ပါဗျာရေချိုးမဲ့ထိမ့်တာရေချိုးပြီးတော့လှေလေးပေါ်တက်လိုက်လှေလေးပေါ်တက်လှေကလူးသွားတာလူးသွားတော့ရောင်ပြီးတော့ကြာလက်ကလေးကိုရောင်ပြီးတော့ဆိုတယ်ဟဲ့ငါကြောင့်ပြက်သွားတယ်ဆိုပြီးတော့တန်တရာလေးရှိမှန်ပါပြန်လာတဲ့အချိန်ခါကျတော့တခါတည်းကိုဒေသနာလည်းမကြရဘူးအာဘဆိုတာဟုတ်တယ်ကွာမှန်ပါဗျာအာဘငါဒေသနာလည်းမကြရဘူးအာဘလည်းမဖြေရဘူးဒီစိတ်ကလေးဖြစ်သွားမှန်ပါဒီစိတ်ကလေးဖြစ်သွားတဲ့ဥစ္စာ228ကျော်သောသိခါပုတ်ပါထိမ့်သိမ့်စောက်ရှောက်ထားလိုက်တာကအတ္တနဲ့ထိမ့်တာမှန်ပါဗျာနော်ဓမ္မတာသီလနဲ့ထိမ့်မှန်ပါဗျာသာသနာသီလမဟုတ်ဘူးမဟုတ်ပါဘူးဗျာဓမ္မတာနဲ့ထိမ့်ထားတာတဲ့မှန်ပါဗျာဓမ္မတာနဲ့အတ္တသီလခေါ်တယ်မှန်ပါသမုဒိသစ္စာနဲ့ကကံသီလခေါ်တယ်မှန်ပါကံပေါ်တဲ့အချိန်ကအကျိုးပေးမယ်မှန်ပါကံမပေါ်တဲ့အချိန်ကကြတော့တရားကြီးဒိဋ္ဌိကြီးကသံသရာရှေဆောနောက်ဆောဒိဋ္ဌိနဲ့တဏှာကအပယ်တွန်းချရည်တွန်းချပါဗျာတွန်းချလိုက်တဲ့အချိန်ကကံကတတ်နိုင်လေတာတတ်နိုင်တော့ပါဘူးဗျာမတတ်နိုင်ဘူးမှန်ပါအဲ့ဒီယဟန်ကြီးဟာတရားကြီးအနှစ်နှစ်ပေါင်းစောင့်ထိန်းထားတဲ့ယဟန်ကြီးဗျာမှန်ပါခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်မှန်ပါပြတ်တော့မယ်ဆိုတော့တရားကြီးဘုရားကဟောထားတယ်တရားကြီးမှန်ပါအတိတ်ကိုလည်းမတွေးနဲ့မရောက်သေးသောအနာဂတ်စိတ်လည်းမမျှော်နဲ့ပစ္စုပန်ပေါ်လာတဲ့ယုံနာကိုသိရမယ်ပစ္စုပန်လားသိရမယ်အမှန်တရားကိုသိရမယ်လို့ပစ္စုပန်လားဟောတယ်အတိတ်အနာကမဟုတ်ဘူးဟုတ်ပါဘူးခင်ဗျာအဲ့ဒီအရာကြီးအနှစ်နှစ်ပေါင်းစောင့်ထိန်ထားတဲ့သီလတွေဟာတခါကြည့်သူခင်ဗျာဘလို့ပနာမှုကောင်းတာတခါကြည့်နော်ဘယ်စကုံလည်းမကြည့်ရအောင်ဘယ်စကုံကြည့်ရရင်တော်သေးတယ်နော်ဘယ်စကုံလည်းမကြည့်ရအောင်ဘောလုံးပွဲလည်းမကြည့်ရအောင်ဇပ်ပွဲအရင်ဘွဲလည်းမကြည့်ရဘူးညစာလည်းခမေမစားရဘူးဓမ္မနဲ့လည်းမနေရဘူးသာရွှေမျိုးညီကိုမောင်တော်လည်းမနေရဘူးအနှစ်နှစ်ပေါင်းစောင့်ထိန်ထားတဲ့သီလကြီးနော်ခန္ဓာ၅ပါးယုံနာတရားပြတ်တဲ့အချိန်ကအတိတ်ကိုတွေးလိုက်ဘယ်လိုတွေးလိုက်ငါဟာဘုရားရှင်ကိုရောမြတ်ကြီးဝိနည်းသိက္ခာပုဒ်ဟာဘယ်လိုဟာများငါအာဘမဖြစ်ရတဲ့ဟာများရှိတယ်လဲဆိုပြီးတော့အတိတ်ပြန်ပြီးကြည့်ခန္ဓာပြတ်တော့ကျက်တော့မယ်ဆိုတော့အစသူအတိတ်ကလာတော့ကဆွဲအလံတရားရှိတဲ့ဥပါဒံဖြစ်နေတဲ့ဥပါဒစိတ်ကလေးမှန်ပါအဲ့ဒီစိတ်ကလေးကသွားပြီးအတိတ်တွေးတိုက်တယ်ဒါခါလဲအာဘမဖြေရတဲ့ဥစ္စာဘာရှိသေးလဲဆိုအတိတ်ပြန်တွေးမှန်ပါဘယ်တော့ကလာအာဘမဖြေခဲ့တာငါလှုပ်ထားတဲ့ဥစ္စာပဲအဲအာဘမဖြေတဲ့ဥစ္စာဘယ်ဟာများကြံလေးလဲဆိုပြီးပြန်ပြီးဆင်ခြင်လိုက်တဲ့အချိန်ကလှေလေးနဲ့အဲရေတွေနဲ့အဲ့ဒီကြာပင်ကြာလေးကလေးကပေါ်တော့ပေါ်တော့နဲ့မနှောထွာရကပေါ်လာပါမှန်ပါအဲငါဒါလေးတော့အာဘလည်းမဖြစ်ရဘူးဒါများငါများခံများခံရပါခံများခံရအောင်မလားဒီလိုတန်တရားလေးရှိတယ်ဥပါဒါလေးဟုတ်ပါဗျာဥပါဒါဥပါဒါနော်အဲ့ဒီစိတ်ကလေးပြည့်ချာနဲ့ကဲဒကာကြီး
ခန္ဓာ၅ပါးယုံနာတရားလည်းပြည့်တယ်ပြည့်ရောနဂါးကြီးဖြစ်တာပိဋကကြီးမှန်ပါဗျာအနေနဲ့တော့စောင့်ထိန်ထားတဲ့သီလကယ်နိုင်လေးလားကယ်နိုင်ပါဘူးဗျာအဲ့ဒီသီလကဘာလဲတဲ့သီလသာသနာဖြစ်ပါ့မလားမဖြစ်နိုင်ပါဘူးဗျာကုန်ရှိပါမလားမရှိပါဘူးဗျာသီလကုန်သမာဓိကုန်ပညာကုန်မှန်ပါသီလသာသနာသမာဓိသာသနာပညာသာသနာသာသနာဆုံးရတည်နိုင်ပါ့မလားတည်နိုင်ပါဘူးဗျာမတည်လို့ပိတ်တာဖြစ်တာမှန်ပါဗျာတည်ရင်ပိတ်တာဖြစ်ပါမလားမဖြစ်နိုင်ပါဘူးဗျာနော်မှန်ပါသီလကုန်သမာဓိကုန်ပညာကုန်သီလသာသနာသမာဓိသာသနာပညာသာသနာသာသနာဆုံးရမတည်ခြင်းကြောင့်မလို့တို့မှအပယ်လေးပါးကျပြီးတော့ပိတ်တာဖြစ်ရမှန်ပါဗျာဂေါရမမြတ်စွာဘုရားသာသနာကြီးဖြစ်လာတော့ဘုရားပွင့်တဲ့အချိန်ခါကျတော့အဲ့ဒီနဂါးကြီးကသွားပြီးငိုလျှောက်ရှာတယ်မှန်လားပါဗျာတတိတော့အနည်းနဲ့သောင်းဆောင်ထိထားတဲ့သီလသေကာနိစေတဲ့ကြပြီးအဲ့ဒီပိန့်ကြလက်ကလေးပိန့်ကြလက်ကလေးကိုသွားပြီးဖြတ်လို့အာဘမဖြစ်ရဘူးသံတရာလေးဥပဒံဖြစ်သွားတဲ့ဥစ္စာသီလအနည်းနဲ့သောင်းဆောင်ထိထားတဲ့သီလကမကင်နိုင်ပါဘူးဗျာငိုပြီးတော့ဘုရားလျှောက်မှန်ပါဗျာကဲအဲ့ဒီသီလကလောကီဂုံမဲ့ရမယ်ကံပေါ်တဲ့အခါချိုးပေးမယ်မှန်ပါလက်အဲ့ဒါကြောင့်မလို့ဘာကြောင့်မလို့လဲတဲ့ဘာကြောင့်မလို့ဒီယဟန်ကြီးဟာအပယ်လေးပါးကြလဲဆိုတော့တကားကြီးမှန်ပါပြည်လူပိုင်းပစ္စည်းအလွဲလုံးလားလို့မှန်ပါဗျာနော်သုတ်တန်ဆရာတော်ဘုရားကြီးဟောတဲ့အကြောင်းတရားကိုဥစဉ်ကအကျိုးတရားဟောမှာမှန်ပါနော်အနော်ဥစ္စာသာမမတတ်ဘူး။မှန်ပါဗျာ။သာမတတ်တော့ဆရာတော်ဘုရားကြီးတွေအကြောင်းခံပွားတဲ့တရားကိုအကျိုးတရားခေါ်ရအောင်။မှန်ပါဗျာ။အဲ့တော့ဒကာကြီးကပြစ်တော့မှဟောဆို။မှန်ပါဗျာ။ပြစ်တော့မှဟောတော့ဘာဟောမှမသိ။မှန်ပါဗျာ။ဘာဟောမှမသိတော့အဲ့တော့အကြောင်းပေါ်လာတာကဂုံဂုံဂုံလို့ပေါ်လာ။မှန်ပါဗျာ။သီလဂုံ၊သမာဓိဂုံ၊ပညာဂုံနောက်ပြီးတော့ဆိုရှယ်နဲ့တိုင်းကြီး။မှန်ပါ။ရှိုးဆိုရှယ်နဲ့စနစ်သဘာဝတရားသဘောတရားအင်းညာမြညာသဘောတရားလောကုတ်တရားတွေကသဘာဝအဲသာမြင်ညာသဘောတရားလောကီတွေကသဘောတရားအင်းညာမြညာသဘောတရားဒါကလောကီတွေမှန်လောကီတွေပါလောကီလောကုတ်တရားတွေကသာမြင်ညာသဘာဝလက္ခဏာဘုရားလက္ခဏာပဲဟောတယ်လက္ခဏာပဲဟောဒီလိုလက္ခဏာကိုပိုင်ပိုင်သိမှာမှန်ပါဗျာဆိုရှယ်လစ်တိုင်းပြည်ကြီးအေးချမ်းသာရာရှိမှန်ပါဗျာအနှုတ်မို့တကားကြီးဦးမစင်နှင်းစင်နဲ့၆နှစ်လုံးလုံးဟာတကားကြီးပြည်သူပိုင်ပစ္စည်းတွေကြီးအလွယ်ဆုံးစားလုပ်ခဲ့လို့တကားကြီးလောကီလိုပြည်သူပိုင်ပစ္စည်းတွေအလွယ်ဆုံးစားလုပ်ခဲ့လို့ထောင်လက်ချခဲ့တယ်ခုနှစ်နှစ်မှန်ပါဗျာပလိတ်အရိုက်ခံရတယ်ဘယ်ပြောကောင်းမလဲမှန်ပါဗျာထောင်ရခုနှစ်နှစ်ပလိတ်အရိုက်ခံရတော့တော့ဟိုတုန်းကတော့တကားကြီးပလိတ်မြင်ရ CID မြင်ရတခါတည်းကိုဒီမှာကြောက်နေရတာပလိတ်မြင်ဘောင်းမြင်ရတခါတည်းကိုဒီမှာဘယ်လိုလုပ်နေရမှမသိဘူးနော်ဟောတော့အခုတော့ပလိတ်မြင်တော့ဂရုမဆိုင်ဘူးဆိုင်တော့ပါဗျာဘောင်းမြင်မြင်လည်းဂရုမဆိုင်ဘူးဆိုင်တော့ပါဗျာဟိုတုန်းကပြည်သူပိုင်ပစ္စည်းအလွဲသုံးစားလုပ်ခဲ့လို့ဆိုင်ပါဗျာနော်ပြည်သူပိုင်ပစ္စည်းအလွဲသုံးစားလုပ်လို့ပလိတ်လည်းရှောင်းရတယ်ရှောင်းပါပါဗျာဘိုးရီလည်းရှောင်းရတယ်ရှောင်းပါပါဗျာတရားလူကြီးဆိုတာတော့မပြောနဲ့တော့ဒကာကြီးဆိုင်ပါနော်ဘာကြောင့်ဒီတရားလူကြီးရှောင်းရတာလဲဘိုးကြီးတွေဘိုးလေးတွေကိုရှောင်းရတာလဲပနိတ်တွေကြောက်ရတာလေ၊ရာဆုံးတွေကြောက်ရတာလေ၊အင်တာနက်တော်တွေကြောက်ရတာလေ၊ CID စုံတော့တွေကြောက်ရတာလေဆိုတော့ပြည်သူပိုင်ပစ္စည်းအလွဲသုံးစားလုပ်တော့သူတို့ကလိုက်တာပေါ့တကားကြီး။မှန်ပါ၊တိရှိလို့ပါဗျာ။နော်။အခုတော့ပြည်သူပိုင်ပစ္စည်းအလွဲသုံးစားမလုပ်ဘူး။မှန်ပါဗျာ။အလွဲသုံးစားမလုပ်တော့ဘိုးဘိုးလည်းကြောက်ဖို့လူသေးလား။လူတော့ပါဘူးဗျာ။ CID ရော။လူတော့ပါဘူးဗျာ။ပနိတ်ရော။လူတော့ပါဘူးဗျာ။တရားလူကြီးရော။လူတော့ပါဘူးဗျာ။ဝန်ထောက်ရော။လူတော့ပါဘူးဗျာ။ဘလို့မှကြောက်ဘူး။မှန်ပါမလူတော့ပါဘူးဗျာ။ပြည်သူပိုင်ပစ္စည်းမှအလွဲသုံးစားမလုပ်ခဲ့။မှန်ပါဗျာ။အဲ့တော့ပြည်သူပိုင်ပစ္စည်းအလွဲသုံးစားလုပ်တာဥပဒေ46နဲ့။မှန်ပါဗျာ။အဲ့တော့ပြည်သူပိုင်ပစ္စည်းအလွဲသုံးစားလုပ်တဲ့ဤစိတ်ကလေးတွေကိုပြောချင်လို့တကားကြီး။မှန်ပါဟုတ်ပါဗျာ။နော်ပြည်သူပိုင်ပစ္စည်းအလွဲသုံးစားလုပ်နေတာဘယ်လိုလုပ်လဲ50နဲ့6နဲ့လုံးလုံးဟာပြည်သူပိုင်ပစ္စည်းအလွဲသုံးစားလုပ်ခဲ့တယ်ဦးဇင်ဘယ်လိုပြည်သူပိုင်ပစ္စည်းအလွဲသုံးစားလုပ်ခဲ့လဲလို့ဆိုတော့ဒကာကြီးဒကာ6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းပြညာလည်းပြညာမှမသိဘူးပရမလည်းပရမမှမသိဘူးဝိရဒဝိရဏမှလည်းမသိဘူးခန္ဓာကားမှလည်းမသိခဲ့ဘူးသစ္စာလေးမှလည်းမမြင်ခဲ့ဘူးမမြင်ခဲ့လို့ဒကာကြီးပြည်သူပိုင်ပစ္စည်းတွေဦးဇင်အကုန်သိနေတယ်မျက်စိနဲ့မြင်ရတာသိနေတာနားကမြင်ကြားရတာသိနေတာပြည်သူပိုင်ပစ္စည်းတွေအလွဲသုံးစားလုပ်ခဲ့လို့ဒကာကြီးဒါကပရမတ်ပြောတော့မှာမှန်ပါဗျာ
ါဘုန်းတော်ကလောကီပြောတာပြည်သူပိုင်းပစ္စည်းသိမ့်လိုက်တော့ဟိုတော့ကတော့ဓမ္မတွေဘာတွေတိုက်တာကိုမှန်ပါဗျာနော်သူများပစ္စည်းတွေယူတာကိုမှန်ပါဗျာသူများပစ္စည်းတွေထောင်းလိုက်ကြတယ်မှန်ပါပလိတ်ဆိုတာတော့အရိုက်ခံလိုက်ရတာမပြောချင်ဘူးတကကြီးကတကကြီးရိုက်ထားဆိုတော့ဘယ်ပြောကောင်းမလဲအကြည့်ကျဲရိုက်တာပဲအခုခေါင်းအကွက်ကြီးဖြစ်နေတယ်ပလိတ်ဘယ်မှာရိုက်တာလဲတဲ့အဲကမာယုတ်ကလှဲရန်ခမှန်ပါလှဲရန်ခဘာမမလေးဆိုတော့ပိုက်လုံးနဲ့တီးတွေ့တာမှန်ပါဗျာမမလေးပိုက်လုံးနဲ့တွေ့တယ်ဘယ်လောက်တွေ့လဲဆိုတော့ဒီမှာနှစ်နာရီလောက်တွေ့တယ်ပလိတ်၄ယောက်ကတခါတည်းကိုဘယ်လိုပြလက်တစ်ဖက်စီဆွဲတယ်မှန်ပါနှစ်ဖက်ကနေပြီးတော့ပလိတ်၄ယောက်ကနင်းထားနင်းထားပြီးတော့အဲ့ဒီမမလေးပိုက်လုံးကလည်းတခါကြီးဘယ်လောက်လဲတဲ့ဟိုတဲ့ဒါကြောင့်မလို့ကြောက်ကြနော်မမလေးပိုက်လုံးနဲ့တွေ့ပါဆိုလို့မှန်ပါဗျာနော်အခုခေတ်ကြီးကမမလေးပိုက်လုံးနဲ့တွေ့ပါမှန်ပါဗျာကိုဦးစင်းတော့တွေ့ခဲ့ပြီတွေ့ခဲ့ပါပြီနော်ဟိုတုန်းကကမာယုတ်ကတ်တဲမှာမှန်ပါပလိတ်က၈ယောက်အဲပလိတ်က၆ယောက်တီးတာရိုက်တော့ပုံကတယောက်ဆိုတော့ခုနှစ်ယောက်ပေါ်တကကြီးမမလေးပိုင်လုံးကလည်းတကကြီးတော်တော်လေးကြီးတယ်မှန်ပါအဲဘယ်လောက်ရှိမလဲဆိုလို့ရှိရင်အဲချလိုက်လို့ရှိရင်တော့ဒီမှာအတန်ကတော့မထွက်ဘူးအထက်ကနည်းနည်းလေးကအပေါက်ကလေးသေးသေးလေးမှန်ပါအဲ့တော့ချလိုက်လို့ရှိရင်ထုံးနဲ့အဲ့ဒါချလိုက်တာတကကြီးဘယ်ပေါက်မလဲတဲ့အထက်ကြီးကြီးတာမှန်ပါအထက်ကြီးကြီးမမလေးပိုင်လုံးကကမာယုတ်ကကမာယုတ်ကမှန်ပါကမာယုတ်ကတဲ့ဆိုတာဘာလဲတဲ့တောင်လုံးပြမှန်ပါအခုပါလာတဲ့ဦးစင်းတို့ဟိုတဲ့တကဘောတို့ဆိုတဲ့ဥစ္စာတောင်ညွန့်လေတောင်ညွန့်ဒီဘက်တောင်လုံးပြန်ကတ်ဆိုတဲ့ရှိတယ်ရှိပါလေဗျာအဲ့ဒီကကသားဆိုးသည်မှန်ပါဗျာနော်သားဆိုးသည်လေကတ်ဆိုရင်အဲဟိုတုန်းကတော့တကကြီးပြည်သူပိုင်ပစ္စည်းတွေအလွဲသုံးစားလုပ်ခဲ့တော့တကကြီးပြိညာကြောက်နေရမှန်ပါဗျာအခုတော့ပြည်သူပိုင်ပစ္စည်းအလွဲသုံးစားမလုပ်တော့မှန်ပါမလုပ်တော့ပါလေတဲ့ပြိတယ်မကြောက်ဘူးဘိုးလည်းမကြောက်ဘူးတရားလူကြီးလည်းမကြောက်ဘူး CID လည်းမကြောက်ဘူးဟိုတော့ငါတကကြီးအဲ့လိုရှင်ခွေးကဝုန်းဝုန်းဆိုတော့မလီကပြားပြားထပြီးတော့တခါတည်းကိုအဲ့နောက်ဖေးဆင်းပြေးရမှန်ပါဗျာပဋိလာမလားလို့မှန်ပါအခုတော့အဲ့လိုကလည်းဝါပါဗျာမှန်ပါစားလိုကလည်းကောင်းပါဗျာမှန်ပါခွေးဟောင်းတိုင်းမထဘူးမှန်ပါဗျာခွေးဟောင်းတိုင်းမထဘူးမှန်ပါဟိုတော့ငါခွေးဟောင်းရင်ထပြေးနေရမှန်ပါအခုဟောင်းငင်တိုင်းဟောင်းခွေးဟောင်းငင်တိုင်းဟောင်းမထဘူးမှန်ပါခွေးဟောင်းငင်ဟောင်းနေအဲ့ဒါကြီးအဲ့ရတဲ့အရေးပြတ်တာဗျာအေးမဟုတ်တော့ဘူးခေါတော့ကပြည်သူပိုင်ပစ္စည်းတွေသိမ့်တော့ပလိတ်ရန်ကြောက်တော့တကကြီးထိုတော့ကပလိတ်ကလည်းတကကြီးညပဲညပဲလာဝိုင်းတာမှန်ပါဝိုးဆိုရင်အဲ့ဒါကြပြားပြားတူမလွယ်ပေါက်ထားရတယ်မှန်ပါအိမ်မှာအိမ်မှာမှန်ပါဝိုးဆိုခွေးဟောင်းလိုက်လို့ရှိရင်မလွယ်ပေါက်ထားရတယ်ကြပြားပြားဆင်းပြီးတော့တကတော့မလွယ်ပေါက်ကဆင်းပြီးတကတော့ပြေးရမှန်ပါဘာကြောင့်ဆင်းပြေးရလဲဆိုတော့ပြည်သူပိုင်သိမ့်ထားတော့မလုံးဝမလုံးစိတ်ကမှန်ပါဗျာအဲ့ဒါအဲအခုတော့ပြည်သူပိုင်မသိမ့်တော့ဘူးတကကြီးသိတာမှန်ပါအဲ့တော့သိတော့တာပေါ့20တလအယူကြည့်ကြည့်အေးခန့်ခန့်လူသိရင်သိမသိတရားရဆိုပြီးတော့နေလားငါလားကျင့်လာတော့တကကြီးသိတာမှန်ပါသိလားရှိတာနဲ့မရှိတာကိုပြည်သူပိုင်းပစ္စည်းကဒါပြည်သူပိုင်းပစ္စည်းမဟုတ်တာကဒါဆိုတော့သိလာတော့ပြည်သူပိုင်းပစ္စည်းကိုဘေးဖြစ်မဲ့ပစ္စည်းကိုမလုပ်တော့ဘူးမလုပ်တော့ပါဘူးဘေးမရှိတာသာသိတော့တယ်တကကြီးမှန်ပါဘေးဖြစ်မဲ့ပစ္စည်းမလုပ်တော့ဘူးမှန်ပါနော်အဲ့တော့ဘေးဖြစ်မဲ့ပစ္စည်းကပြည်သူပိုင်းပစ္စည်းကဘယ်ပစ္စည်းလဲတဲ့တကကြီးသိတယ်စိတ်တွေပြောချင်လို့เนาะပြည်သူပိုင်းပစ္စည်းကဥပဒေ46နဲ့လုံးလုံးပြည်သူပိုင်းပစ္စည်းတွေကိုသိမ့်လာခဲ့တာတွေပြောတာเนาะခုနကတည်းကလော့ကီနယ်ကပြောတယ်အခုလော့ကုတ်တရားနယ်ကပြည်သူပိုင်းပစ္စည်းသိမ့်ပုံလေဘယ်လိုသိမ့်လဲတဲ့တကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာဖြစ်အခုတော့ကိစ္စမရှိသေးဘူးတကားကြီးအခုလော့ကီကအခုလောက်ပဲအခုသိမ့်လိုက်အခုခံရအခုလောကုတ်တရားနယ်ကပြည်သူပိုင်းပစ္စည်းကအခုပြစ်ဆုံးပါမှာဒီပစ္စည်းသိမ်းထားလို့ရှိအနာကကြတော့ခံရနိုင်မယ်မှန်ပါဗျာသဘောတရားတွေကနော်အဲ့တော့ဥပဇင်းဟာ46နှစ်လုံးလုံးပြည်သူပိုင်းပစ္စည်းတွေသိမ်းလာခဲ့တယ်တကယ်မှန်ပါဘယ်လိုသိမ်းလာခဲ့လဲတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းယုံလည်းမသိခဲ့ဘူးနာလည်းမသိခဲ့ဘူးပြညာပရမတ်လည်းမကွဲခဲ့ဘူးနာဤအာယုံရောက်ဖြစ်နေတဲ့ဥပါဒံခန္ဓာ5ပါးဖြစ်နေတာလည်းမသိခဲ့အကြောင်းအကျိုးသစ္စာလေးပါးလည်းမမြင်ခဲ့မမြင်ခဲ့တော့အဲ့တော့မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းပြည်သူပိုင်ရဲ့ပစ္စည်းတွေအကုန်သိမ်းတာပဲလို့ဆိုပါပါဗျာဘယ်လိုပြည်သူပိုင်ပစ္စည်းတွေသိမ်းလဲမျက်စိနဲ့မြင်လိုက်ပြီတကကြီးပြည်သူပိုင်ပစ္စည်းသိမ်းပုံလေသဘောတရားတွေပရမတ်လို့သဘောတရားတွေပညာကိုပြောတာတော့ပညာတင်စားပြီးပြောတာသဘောပေါက်အောင်လို့အဲ့ဒီတော့မျက်စိနဲ့မြင်လိုက်တယ်တကကြီးကိုကြိုက်နှစ်သက်တဲ့အသင်းလေးကိုမြင်လိုက်ပြီတကကြီးရုပ်မှမသိနာမှမသိပညာပရမတ်မကွဲဘူး
ما قوي رو ميسي نه ميلاي ده چين خاجة رو لغا جي لا يا نزد ده أسين لي جا رو أدي أسين لي هو لوبا تي جي بيزو بان دين هاي بيان لوبا بيان نبي تو ميا دمي لي ميلاي بي لغا جي تو ميا دمي لي ميلاي دو لغا جي تو ميا بيسي لي ميلاي دو لو جي نه تمت ده تو ميا دمي لي ميلاي دو لو جي نه تمت ده يا لوبا سي بشت ده أرى بيزو بان بيسي دين لي بيان دي زبالي دين لي ده هاغو بلو روي قودا ديا เนาะโหตรงว่าทีนูปิสุบายปิสิมาไม่ได้เก๋อูมันได้เก๋อดอกตะกาจีเบลุเพ็ดล่ะแลอุปเสมันได้เก๋อดาเปาะเมษีเนี่ยเมียนไล่แต่เฉิงคาตะกะมาลีเมียนไล่ไปโซยฉ้อไล่ตาล่ไล่ตาวะไล่ตาตะกะมากูล้อบาสิผิดเตเนาะมะช้อดาเมียนไล่ไปโซมะจี้จินเดดอดาสิผิดเตเอ้ดิตะกะมาอเมียนยอล้อบาเนดอดาผิดตาบาจ่องผิดตะแลยุ่งเนนามะติโลปัญญาปรมามะกวยโล นาอิอายุญญ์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 
يقولون أنهم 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 يقولون ตระณกงตีดาก็เบลุปกุญญ์မျိုးมาตีได้ตีละกงตมาริกงปัญญากงดีกงต้องกูตีละศาสนาตมาริศาสนาปัญญาศาสนาศาสนาต้องอย่างดีกว่ามากงต้องกูอย่างตระณกงอย่าละกันตมาริศาสนาลอกีเลเนี่ยซ้อนเลยโลย่าหมอผู้ลอกีกงเราไปย่าเลยลอกงเตียกงไม่ย่าเลยเนาะไอ้นี่อุปเทศหาญัติสิบอกก็หนีไปแล้วปิสุบายปิสินี่ตีให้ได้กะนี่ญินไล่แต่ตุ๊มยา ตุ๊มยาโกใจเนี่ยตะตะอศีลเนี่ยเมียนไล่ตัวโลภเอ้มาใจมันเนี่ยตะตะอศีลเนี่ยกูเมียนไล่ยังไม่จริงเนี่ยสิทธิ์โทสะตุ๊มยาชวยแล้วกอกคลีดิซวยชวยคลีดิศีลเนี่ยสุขคลีดิศีลเนี่ยกอกคลีดิวัฏฐาปิซวยเนี่ยเมียนไล่ปิซวยเนี่ยโลจินเนี่ยโลภครับๆดาเนี่ยดิสิทธิ์คลีดิบลุติเลยนะครับดิสิทธิ์ไม่มีหรอกครับเอ้อตุ๊มยาปิสิโกกูอ่ะโลจินเนี่ยสุดาปิสุบายครับๆปิสุบายใต้ไล่ไปเนี่ยสิครับดิสิทธิ์ดิกูติดิล่
င်မဲ့နဲ့သိတယ်ဆိုတာအလကားပြောတာအလကားပြောပါဗျာမကျင်မဲ့နဲ့သိတယ်ဆိုတာဥစားဟိုရောင်ရောင်ဒီရောင်ရောင်နဲ့အဲ့တော့အကျင့်ငယ်ကပုံကသူများစိတ်ကိုမစစ်ဘူးကိုယ်စိတ်ကိုစစ်တာမှန်ပါဗျာသူများစိတ်စစ်လို့ရှိရင်သူများအကြောင်းပါသွားရင်မကောင်းဘူးမကောင်းပါဘူးကိုယ်စိတ်ကိုစစ်မှအမှန်တရားရမှန်ပါကိုယ်စိတ်ကလေးဖြစ်ပုံကိုသိရမှာကိုယ်စိတ်ပါကိုမစစ်ဖဲနဲ့သူများစိတ်စစ်လို့ရှိရင်ဟုတ်ပါဘူးမဟုတ်ပါဘူးဗျာအဲ့တော့ဘုရားကလည်းကိုယ်စိတ်ကိုစစ်တယ်နော်ကိုယ်စိတ်ကိုစစ်ရမယ်အချိန်ရောက်လာပြီတခါကြီးဦးမင်းဟာ20နဲ့တလဟာနေလာငါလာအယုတ်ကြီးကြီးအေးခန့်ကမျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနှောတကတက6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တဲ့စိတ်ကလေးတွေစစ်လာတော့ကိုယ်စိတ်ကလေးဖြစ်ပုံနဲ့အကုန်လုံးသိလာမျက်စိပေါက်ကလည်းသာယာတာမြင်လိုက်တော့သာယာတဲ့လောဘမသာယာတာလေးမြင်လိုက်တော့မချီချင်းတဲ့ဒေါသနော်ဒီလောဘနဲ့ဒေါသဖြစ်တာဘာကြောင့်လဲတဲ့သစ္စာလေးပါမမြင်လို့မမြင်လို့ပါဗျာရုပ်နဲ့နာမသိလို့ပညာ ਪਰ မမကွဲလို့မကွဲခြင်းကြောင့်မလို့တခါကြီးလောဘဒေါသ మో ဟဆိုတဲ့ဒီတရားသုံးပါဖြစ်တယ်အဲ့ဒါကိုကဟိုကတော့မသိရှာဘူးကိုကပြည်သူပိုင်းသိမ့်လိုက်နော်နားနဲ့အသံနဲ့ရှားလိုက်တယ်တခါကြီးသာယာနှက်သက်တဲ့အသံလေးကြားလိုက်တော့အဲ့ဒီအသံလေးပေါ်မှာသာယာနေတာလေဒီဥသံလေးမြတ်ကြားလိုက်ရင်မခွာနိုင်ဘူးမခွက်ရနိုင်ဘူးဘယ်ကလာသီလလုံးပါလဲလုံးနိုင်ပါဘူးလုံးမလားဟဲ့အသံကိုဒါလေးကိုသာယာနေတာနော်အဲ့ဒီအတန်လေးပေါ်မှာပြည်သူပိုင်သိရတာနော်မသာယာသောအတန်ကိုကြားလိုက်တယ်အာဘုံချုပ်ကြီးအစိုးရကနေပြီးဆိုရှယ်လစ်တိုင်းပြည်ကနေပြီးတော့အဲပစ္စည်းတွေသိမ့်လိုက်ပြီးဘယ်ဟာအထည်တွေသိမ့်လိုက်ပြီးဆိုတော့မကြားချင်ဘူးကြားချင်တော့ပါဘူးဒေါသဒေါသနော်အတန်နဲ့ကြားရင်ကြိုက်နေသက်တဲ့အတန်လေးကိုကိုကြိုက်နေသက်တဲ့အတန်လေးကိုလေဒီအိုတန်လေးသာယာနှစ်သက်တဲ့ခမုံခဲသွားတဲ့အတန်လေးခမုံပြောသွားတဲ့အတန်လေးကြားလိုက်တော့သာယာတယ်နော်ပစ္စည်းတွေသိမ့်ပြီဆိုတော့မကြားခြင်းနဲ့စိတ်မှန်ပါဒေါသဒေါသပါကဲ
ပြည်သူပိုင်သိလိုက်ပြန်ပြီနော်အဲ့ဒီအတန်ကိုလောဘနဲ့ဒေါသဖြစ်တာဘာကြောင့်လဲတဲ့သစ္စာလေးပါးမမြင်လို့ဝေဒနာဝေဒနာမှမသိလို့နော်ဝေဒနာဝေဒနာမှမသိလို့မောဟဖုံးလွှမ်းခြင်းကြောင့်မို့လို့လောဘကဒေါသရဲ့မောဟရဲ့အတန်ပေါ်ပြည်သူပိုင်သိလိုက်တယ်အတန်မှန်ပါအဲ့ဒါပြည်သူပိုင်သိနေတာနော်ပြည်သူပိုင်သိရင်ထောင်ကြမယ်မှန်ပါထောင်ကြပါမယ်မကြဘူးလားအခုလောကီမှာပြည်သူပိုင်းကြီးအလွဲသုံးစားလုပ်တဲ့ပုဂ္ဂိုလ်ထောင်နဲ့ဆွေးနေမဟုတ်လားမှန်ပါဗျာအဲ့အခုလည်းပဲဦးပစင်းဟာ46နှစ်လုံးပြည်သူပိုင်းနေသိမ့်လာခဲ့မှန်ပါဗျာနှာခေါင်းပေါက်ကလည်းကြိုက်နေတဲ့အနံလေးကိုနမ်းလိုက်တော့အဲ့ဒီအနံပေါ်မှာလောဘမှန်ပါမကြိုက်မနေတဲ့အနံကိုနမ်းလိုက်တော့မနှမ်းညင်တဲ့စိတ်ဖြစ်သွားတယ်ဒေါသမှန်ပါအဲ့ဒီလောဘတဲ့ဒေါသဒီအနံပေါ်ဖြစ်သွားတာဘာကြောင့်လဲတဲ့ဝေဒနာဝေဒနာမှမသိဘူးယုံနေတာမသိဘူးသစ္စာလေးပါးမမြင်ခဲ့ဘူးမမြင်ခြင်းကြောင့်မလို့မောဟဖုံးလွှမ်းခြင်းကြောင့်မလို့လောဘကေဒေါသရေမောဟရေအနံပေါ်မှာပြည်သူပိုင်သိမ့်နေမှန်ပါပြည်သူပိုင်ပစ္စည်းအလွဲသုံးစားလုပ်မှန်ပါဒီပြည်သူပိုင်ပစ္စည်းတွေကဓမ္မသဘောသူသဘောသူအသီးသီးဆောင်နေတဲ့ဓမ္မမှန်ပါကိုကနေပြီးတော့တခါတည်းလောဘဒေါသမောဟဖြစ်နေတဲ့ဥစ္စာမဆိုင်တဲ့ဥစ္စာကိုလောဘဒေါသဖြစ်နေတဲ့ဥစ္စာပါလေတဲ့ပြည်သူပိုင်သိမ့်တာမှန်ပါဗျာဟောသုတ်တန်ဆရာတော်ဖရာကြီးကအကြောင်းခံဟောလို့ဥပဇင်ကဒါဟောရတာပါမှန်ပါဥပဇင်ကစာတက်လို့ဟောနေတာမှမဟုတ်ဘူးလေမှန်ပါအဲ့တော့အကြောင်းခံပြီးတော့ဆရာတော်ဘုရားကြီးများကအကြောင်းခံသွားတော့ဥစဉ်ကအကျိုးတရားဟောရအောင်အဲ့တော့အဲ့တော့ဒါပရမတ်လို့သဘောတရားတွေကိုပြည့်ညတ်လို့တင်စားပြီးတော့ဒဂါရမတွေသဘောပေါက်အောင်ဟောတာစာလို့ဟောနေတာမဟုတ်ဘူးသဘောဟောတာအဲ့တော့လျာနဲ့ရတာနဲ့စားလိုက်တယ်ဒဂါကြီးကြိုက်နှစ်တဲ့အရာသာလေးစားလိုက်တော့ကိုကြိုက်နှစ်တတ်တာဟုတ်အဲ့ဒါလေးကြတော့ရတာရုပ်ပေါ်မှာလောဘမကြိုက်မနစ်တဲ့အရာသာကိုစားလိုက်တော့မစားခြင်းနဲ့စိတ်ဖြစ်သွားတယ်မဒေါသရတာရုပ်ပေါ်မှာပြည်သူပိုင်သိမ့်လိုက်ပြန်ပြီတခါကြီးမှန်ပါဗျာနော်လောဘနဲ့ဒေါသဖြစ်တာဘာကြောင့်ဖြစ်လဲတဲ့ဝေဒနာဝေဒနာမှမသိလို့မှန်ပါရုပ်နဲ့နာမသိလို့မှန်ပါပြဉ္ညာပရမမကွဲလို့မှန်ပါသစ္စာလေးပါးမမြင်လို့မှန်ပါမမြင်ခြင်းကြောင့်မလို့မောဟဖုံးလွှမ်းခြင်းကြောင့်မလို့လောဘဒေါသမောဟအဲ့ဒီရတာရုပ်ပေါ်မှာလောဘဒေါသမောဟဖြစ်တာအဲ့ဒါပြည်သူပိုင်ပစ္စည်းသိမ့်လိုက်တာမှန်ပါဗျာပြည်သူပိုင်ပစ္စည်းကိုကလောဘလည်းဖြစ်တယ်ဒေါသလည်းဖြစ်တယ်မောဟလည်းဖြစ်တယ်ကိုယ်နဲ့လည်းဘာမှမဆိုင်ဘူးမဆိုင်မဲနဲ့ဟာကိုကိုကလောဘဒေါသမောဟစားတဲ့အခါမှာဖြစ်နေတာမှန်ပါဗျာအဲ့ဒါပြည်သူပိုင်သိရင်တာပဲနော်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တယ်တခါကြီးနူးညံ့တော့အတွေ့လေးကိုတွေးလိုက်တယ်တခါကြီးအဲ့ဒီနူးညံ့တော့အတွေ့လေးတွေးတယ်တော့ခဏခဏတွေးချင်မှန်ပါဗျာအဲ့ဒီပုံမှာလောဘဖြစ်နေတာတော်တော်ကြာရင်အတွေ့တွေးချင်ရင်နူးညံ့တော့အတွေ့လေးတွေးချင်ရင်တော်တော်ကြာရင်နုံညာတော့အတွေ့လေးတွေ့ခြင်းတော်ကြာရင်တွေ့ခြင်းတော်ကြာရင်တွေ့ခြင်းရဲ့အဲ့ဒီအတွေ့ပေါ်မှာနုံညာတော့အတွေ့ပေါ်လောဘဖြစ်တယ်အပြည့်သူပိုင်တိတ်သိမ့်လိုက်ပြန်ပြီနော်အတွေ့ပေါ်မှာအတွေ့ရုပ်ပေါ်မှာခန္ဓာတွေကနေပြီးတော့ကိုယ်သမဲ့ရုပ်တွေရုပ်မှန်းလည်းမသိဘူးနာမ်မှန်းလည်းမသိဘူးတက်ကြီးလေးပါပေါ်လာတဲ့အချိန်ခါကျတော့ဝေဒနာတွေဖြစ်လာဘယ်လိုဝေဒနာတွေဖြစ်လာလဲတဲ့တင်းတဲ့ဝေဒနာတွေတောက်တဲ့ဝေဒနာတွေထုံလာတဲ့ဝေဒနာတွေကျင်လာတဲ့ဝေဒနာတွေအောင့်တက်လာတဲ့ဝေဒနာတွေကြိုက်တက်လာတဲ့ဝေဒနာတွေကြက်ပီတက်လာတဲ့ဝေဒနာတွေချွေးရီကြလာတဲ့ဝေဒနာတွေပူတဲ့ဝေဒနာတွေအေးတဲ့ဝေဒနာတွေလှုပ်တဲ့ဝေဒနာတွေတွန်းတဲ့ဝေဒနာတွေမူးလာတဲ့ဝေဒနာတွေအဲ့ဒီဝေဒနာတွေကြတော့မခံစားခြင်းဒေါသဖြစ်တာဆရာဝန်အားကိုမှန်ပါဗျာဆရာဝန်အားကိုမခံစားခြင်းတာဗါလဲဒေါသဒေါသပါဗျာလောဘနဲ့နှူးညံ့သောအတွေ့အလေးတွေ့တော့လောဘဓာတ်ကြီးလေးပါပေါ်လာတော့ယုံနာဖြစ်လာပြီတဲ့ဝေဒနာတွေဖြစ်လာပြီဆိုတော့မခံစားခြင်းနဲ့ဒေါသဒေါသအဲ့ပြည်သူပိုင်သိမ့်လိုက်တာမှန်ပါဗျာအဲ့ဒီလောဘနဲ့ဒေါသဖြစ်တာအတွေ့ရုပ်ပေါ်မှာဘာကြောင့်ဖြစ်တယ်လဲတဲ့သစ္စာလေးပါမမြင်လို့မှန်ပါဝေဒနာဝေဒနာမှမသိလို့မှန်ပါပညာပရမမကွဲလို့မှန်ပါမကွဲခြင်းကြောင့်မောဟဖုံးလွှမ်းခြင်းကြောင့်အတွေ့ရုပ်ပေါ်မှာလောဘဒေါသမောဟဆိုတာအတွေ့ရုပ်ပေါ်မှာပြည်သူပိုင်သိမ့်လိုက်မှန်ပါဗျာနော်မသိဘူးလားသိပါဗျာအဲ့အတွေ့ပေါ်မှာသိမ့်တာနော်မှန်ပါဗျာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကကျိတ်နှစ်သက်တော့ဓမ္မကိုသိလိုက်ပြီတခါကြီးမှန်ပါအဲ့ဒါကြတော့သာယာတဲ့လောဘမှန်ပါမကျိတ်မနှစ်သက်တဲ့ဓမ္မကိုသိလိုက်တော့မသိခြင်းနဲ့စိတ်ဒေါသမှန်ပါအဲဝေဒနာဝေဒနာမှမသိကောင်းတာလည်းဝေဒနာမကောင်းတာလည်းဝေဒနာဝေဒနာဝေဒနာမှမသိမှန်ပါမသိတော့ပါလေတဲ့သစ္စာလေးပါးလည်းမမြင်ဘူးမှန်ပါမမြင်တော့ယုံလည်းမသိနာလည်းမသိဘူးမှန်ပါမသိတော့ဘာဖြစ်လဲတဲ့မောဟဖုံးလွှမ်းမှန်ပါဖုံးလွှမ်းခြင်းတော့ဓမ္မရုပ်ပေါ်မှာလောဘကေဒေါသရေမောဟရေဆိုတဲ့ဓမ္မရုပ်ပေါ်မှာပြည်သူပိုင်နေသိမ့်လိုက်ချာပဲဦးစင်းတော့မှန်ပါဗျာသုံးခွာကတကာကြီးတွေတကမာကြီးတွေပြောတာမဟုတ်ဘူးမှန်ပါဗျာဦးပစင်း46နှစ်လုံးလုံးပြည်သူပိုင်ပစ္စည်းတွေသိမ့်လာတာမှန်ပါနော်အဲ့ဒီတုန်းကအများတကာကြီးသိလို့ရှိရင်ဦးပစင်းတော့ဒီမဲ့လူဖြစ်မှာမဟုတ်ဘူးဖြစ်ပါမလားဖြစ်နိုင်ပါ ው
ပါလို့အလွဲဆုံးစားပြည်သူပိုင်းပစ္စည်းတွေသိတယ်ပါပါဗျာဘာလို့အလွဲဆုံးစားပြည်သူပိုင်းပစ္စည်းတွေသိနေလဲလို့ဆိုတော့မရှိတဲ့တရားကိုသွားပြီးတော့မမြင်အပ်တဲ့တရားတွေသွားမြင်လို့မသိတဲ့တရားတွေသွားသိလို့နော်မရှိတရားမြင်တာမရှိတရားသိဘယ်လိုသိတယ်လဲမြင်ပစ္စည်းနဲ့မြင်လိုက်တဲ့တခါကျမြင်စီကမြင်တော့တကမမြင်ပြီးတကမသိရတာဟုတ်ပါပါတကမြင်တခါသိခွေးမြင်ခွေးသိဝဲမြင်ဝဲသိနွားမြင်နွားသိ ကျင့်မြင်ကျင့်သည်ရေမြင်ရေသည်အဲ့ဒါပြည်သူပိုင်းပြည်စီပဲကျိုင်းနေတဲ့တဲ့ဟာကြတော့လောဘမကျိုင်းမနေတဲ့တဲ့ဟာကြတော့ဒေါသအဲ့ဒီလောဘဒေါသဖြစ်တာဘာကြောင့်လဲတဲ့တင်ညာကပေးနေတာအလင်ခန်းနေရနော်မိမပဲချောတယ်လှတယ်စိတ်စားဖန်ဆင်းထားတဲ့ယုံမလားမသိဘူးစိတ်ကြောင့်ဖြစ်နေစိတ်ကြောင့်ဥပါဒံဖြစ်နေတဲ့ဥပါဒံအိယုတ်ကိုမသိဘူးချောတယ်ဆိုလို့ချောနေလှတယ်ဆိုလို့လှနေစိတ်ကဖ
ငါးပြားတောင်မပေးတဲ့အသုဘဒီဟာကြီးကိုစိတ်ကဖန်ဆင်းထားတာမိမပဲယောက်ျားပဲဖန်ဆင်းထားတာအဲ့ဒါကြီးကိုဖန်ဆင်းတိုင်းကိုဒကာကြီးတို့ဦးမင်းတို့သန္ဓရာလာစန့်တဲ့တဲ့ကသင်ညာဝိပါဒသားကလိမ့်လာခဲ့အလိမ်ခံလာအခုတည်းထိလိမ့်ကြတော့မယ်လိန်တော့တကကြီးခါရလိမ့်မယ်ပြည်သူပိုင်းပြည်စည်းတွေအလွဲသုံးသားဖြစ်နော်အဲ့ဒီတော့တက6ပေါက်ကအာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းမျက်စိနဲ့တိုက်ခိုက်လိုက်ရင်တကမာမြင်ရင်တကမာရလို့သိလိုက်ပြီတကမြင်တော့တကရလို့သိလိုက်ပြီခွေးကိုမြင်တော့ခွေးရလို့သိလိုက်ပြီနွားကိုမြင်တော့နွားရလို့သိလိုက်ပြီရေမြင်တော့ရေကိုသိလိုက်ပြီငါးတွေမြင်တော့ငါးတွေသိလိုက်ပြီကားမြင်တော့ကားကိုသိလိုက်ပြီတောကိုမြင်တော့တောကိုသိလိုက်ပြီတောင်ကိုမြင်တော့တောင်ကိုသိလိုက်ပြီကြက်ကိုမြင်တော့ကြက်ကိုသိလိုက်တဲ့အဲ့ဒါတရားတကကြီးမရှိတဲ့တရားတွေမြင်ကုန်ပြီ။အဲ့ဒီလိုမြင်တဲ့ပုံကသီလသာသနာတည်ပါမလား။မတည်နိုင်ပါဘူးခင်ဗျာ။သမာဓိသာသနာမတည်ပါမလား။မတည်နိုင်ပါဘူးခင်ဗျာ။သာသနာ300တည်တယ်လို့ခေါ်နိုင်ပါမလား။ခေါ်နိုင်ပါဘူး။မျက်စိဘောက်ကနေပြီးသရဏဂုံ3ပါးတည်ပါမလား။မတည်နိုင်ပါဘူးခင်ဗျာ။မိမမြင်လို့တည်ပါမလား။မတည်ပါဘူးခင်ဗျာ။ယောက်ျားမြင်ရင်တည်ပါမလား။မတည်ပါဘူးခင်ဗျာ။ခွေးမြင်ရင်တည်ပါမလား။ဝဲမြင်ရင်တည်ပါမလား။ကြက်မြင်ရင်တည်ပါမလား။တောမြင်ရင်တည်ပါမလား။မော်တော်ကားကြီးမြင်ရင်တည်ပါမလား။အိမ်မြင်ရင်တီးပါမလားတိုက်မြင်ရင်တီးပါမလားကြောက်စင်းတို့ဖရာကြီးမြင်ရင်တီးပါမလားရွှေတွေရွှေတုံဖရာကြီးမြင်ရင်တီးပါမလားတီးပါဗျာအဲသရဏဂုံတီးတာကတမျိုးမှန်ပါဟောလောကီသရဏဂုံမှန်ပါလောကုတ်တရားသရဏဂုံမှန်ပါလောကီသီလလောကုတ်တရားသီလမှန်ပါလောကုတ်တရားသီလကအထုတလဲလုတ်ပြီးအောက်လုံးကြီးနဲ့အောက်ထိန်ရတဲ့သီလမဟုတ်မှန်ပါလုံပြီးသားသီလမှန်ပါနော်အဲ့ဒီတော့ပြည်သူပိုင်းနေသိမ့်လိုက်တာတကကြီးဦးမင်းဟာမြတ်စီပေါက်ကလည်းလောဘစိတ်ဖြစ်ခဲ့တဲ့ဒေါသစိတ်ဖြစ်ခဲ့တဲ့မောဟစိတ်ဖြစ်ခဲ့တဲ့နာနဲ့အတန်နဲ့ကြလိုက်တဲ့အချိန်ကအတန်ဤရုပ်ပေါ်မှာလောဘစိတ်လည်းဖြစ်ခဲ့တဲ့ဒေါသစိတ်လည်းဖြစ်ခဲ့တဲ့မောဟစိတ်လည်းဖြစ်ခဲ့တဲ့နှာခေါင်းနဲ့အနာနဲ့တိမှန်လိုက်တဲ့အချိန်ကအနဤရုပ်ပေါ်မှာလောဘစိတ်လည်းဖြစ်ခဲ့တဲ့ဒေါသစိတ်လည်းဖြစ်ခဲ့တဲ့မောဟစိတ်လည်းဖြစ်ခဲ့တဲ့လျာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကလောဘဒေါသမောဟဒီစိတ်တွေဖြစ်ခဲ့အဲ့ဒီစိတ်တွေဖြစ်တော့တကကြီးမျက်စိကလည်းမြင်လိုက်တဲ့အချိန်ကအသင်းရုပ်ကလည်းသူ့သဘောနဲ့သူ့ဓမ္မသဘောကြီးသူ့ဟာသူဖြစ်နေတဲ့ဥစ္စာကိုကဒီအပေါ်မှာလောဘဒေါသမောဟဖြစ်ရတဲ့ဥစ္စာအဲ့ဒါပြည်သူပိုင်သိနေတာပါမှန်ပါနော်တကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုက်ခိုက်တိုက်တကားကြီးမျက်စိတကားနားတကားနှာခေါင်းတကားပါးစပ်တကားကိုယ်တကားမနှောတကားတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုက်တိုက်တိုက်ဥပဇင်းတော့ပြည်သူပိုင်နေကြီးသိနေတာပါမှန်ပါဗျာအဲ့ဒီတုန်းကဗျာသိလို့ရှိရင်ဥပဇင်းတော့ခွေးတွေဝက်တွေနွားတွေငရဲတွေကြက်တွေဘဲတွေကိုစားထားတာကလည်းဒုနဲ့တည်းကိုတည်းမှန်ပါစားလာတာကဒုနဲ့တည်းမှန်ပါများပါပါဗျာငါသလောက်တည်းလဲစားခဲ့စားခဲ့ပါတယ်ငမြင်သားတွေလဲစားခဲ့အမဲသားတွေလဲစားခဲ့စိတ်သားတွေစားခဲ့ငါသလောက်တည်းစားကြက်သားတွေစားဘဲသားတွေစားနော်အဲစားလာခဲ့တဲ့ဥစ္စာတွေဓာတ်ရအသိနဲ့စားရင်စားအသိနဲ့မစားလို့ရှိရင်လို့စေတကားကြီးကြက်သားဟင်းမြင်လို့ကြက်သားမှတ်စားနေလို့ရှိရင်ကိုကျွန်းနေတော့မယ်မှန်ပါကိုကျွန်းနေပါအမြင်မှအသိမှခေါ်နိုင်ပါခေါ်နိုင်ပါဘုရားအဲအဲ့တော့ဖယားကအသိတလုံးအမြတ်ဆုံးလို့ခေါ်ထားတယ်နော်မှန်ပါအဲ့ဒီတော့တကားကြီးပြည်သူပိုင်းပစ္စည်းကုန်အလွဲသုံးစားမလုပ်ဖဲနဲ့မှန်ပါသဘောတရားဟာရှိတယ်တကားကြီးမှန်ပါဗျာရှိပါဗျာနော်အခုအစိုးရကလည်းပြည်သူပိုင်းပစ္စည်းကုန်အလွဲသုံးစားမလုပ်နဲ့မှန်ပါတကားကြီးနော်အလွဲသုံးစားလုပ်ကြည့်ငါထောင်နေသွင်းမယ်လေမှန်ပါဘုရားသိမ်းပါပါဗျာလောကုတ်တရားနယ်ကလည်းပြည်သူပိုင်းပစ္စည်းအလွဲသုံးစားမလုပ်နဲ့မှန်ပါဗျာအလွဲသုံးစားလုပ်လိုက်လို့ရှိရင်လည်းအပေလေးပါကြပြီးခွေးတွေဝက်တွေနွားတွေကြက်တွေဘဲတွေရေတွေငါးတွေငရဲတွေခံရမယ်လားမှန်ပါဗျာ
ပြည်သူပိုင်သိမ့်တာလို့ဘယ်လိုပြည်သူပိုင်လဲတဲ့မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနှောတကတက6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုက်တက်ခဲလောဘကဲဒေါသရဲ့မောဟရဲ့အဲ့ဒီစိတ်တွေဖြစ်တယ်အဲ့ဒါသူများသမီးလေးကြလောဘစိတ်ဖြစ်တယ်မချော်တာလေးကြောင့်မကြည့်ကျင်တဲ့စိတ်ဒေါသဖြစ်တယ်အဲ့ဒီလောဘဒေါသဖြစ်တာဘာကြောင့်လဲမောဟဖုံးလွှမ်းလို့ဝေဒနာမှမသိဘူးဝေဒနာမှမသိပါဘူးသစ္စာလေးပါလည်းမမြင်ဘူးကိုအထင်ကြီးခဲ့တယ်ဥစဉ်လည်းပဲနော်အဲ့ဒီလိုဖြစ်ခဲ့တာဒါပြည်သူပိုင်ကြီးသိခဲ့တယ်ကွအဲ့ဒီတော့ကပြသေလို့ရှိရင်ဥပစဉ်လူသေလို့လူမဖြစ်ဘူးဖြစ်နိုင်ပါဘူးနော်မြင်းလာတာကဒကာကြီးကကြားလိုက်တဲ့အသံခွေးသံကြခွေးသံသိဝက်သံကြဝက်သံသိဒကမအသံကြဒကမအသံသိလေရီဝသံကြလေရီဝသံသိကာသံကြကာသံသိဒီသည်ဒီဓာတိအသိမှခေါ်မလားမှန်ပါဘူးလူတိုင်းခလေးတည်းမသိဘူးလားဒီသည်မျိုးကတော့လူတိုင်းသိတယ်မှန်ပါခွေးသံကြလို့ခွေးသံပဲသိတယ်ဝက်သံကြလို့ဝက်သံသိတယ်ဝေဒနာမှမသိဘူးပဇာပြောဝေဒနာသာရှိမှန်ပါဗျာနော်တကယ်ပြစ်စုံပါဝေဒနာတိလည်းလွတ်ပါလေဖြစ်ပါရဲ့ဗျာဝေဒနာမှမသိပဲအဲ့ဒီတော့ပြစ်စုံပါတိရမှာတခါကြီးအတိတ်နဲ့အနာကမသိရဘူးအဲ့ဒီတော့နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တခါကြီးမွေးဒါနာနဲ့သိနဲ့ကြိုက်နေဒါသိဒီလိုမသိရဘူးဒါအသိမှခေါ်နိုင်ပါ့မလားခလေးလေးကမွေးတယ်သိနဲ့မသိဘူးလားသိပါရဲ့ဗျာစားလိုက်တဲ့ကချိုးလိုက်တာချင်းလိုက်တာငားလိုက်တာစားလိုက်တာပူလိုက်တာခါလိုက်တာမသိဘူးလားသိပါရဲ့ဒီလိုသိရခလေးလေးလည်းမသိဘူးလားသိပါတယ်ခင်ဗျာဒီလိုသိရအသိမှခေါ်နိုင်ပါ့မလားခေါ်နိုင်ပါဘူးဒါကလူတိုင်းအသိပဲမဟုတ်ဘူးမှန်ပါခင်ဗျာခလေးလေးလည်းမသိဘူးလားဒီလိုသိတာကတော့ဘာမှမထူဘူးခလေးလေးလည်းသိတာမှန်ပါနော်စားတဲ့အခါချိုးတဲ့ချင်းတဲ့ခန္ဓာတွေကရောဒကာကြီးဓာတ်ကြီးလေးပါပေါ်လာမှန်ပါတင်းလိုက်တာတောင်းလိုက်တာထုံလိုက်တာကျင်းလိုက်တာအောင်းလိုက်တာပူလိုက်တာအေးလိုက်တာလှုပ်လိုက်တာရားလိုက်တာယွလိုက်တာဆိုတာခလေးလေးလည်းမသိဘူးလားသိပါတယ်ခင်ဗျာဒါကြီးအကျိုးတရားကြီးခလေးလေးလည်းသိတယ်လူမပြောရဘူးနော်လူတွေသင်မပေးရဘူးဒါကသူ့ဟာသူသိလာတယ်တရားအလိုလျောက်သိတယ်တရားဒီအလိုလျောက်သိနေတဲ့ဆိုလို့ရှိရင်ဒကာကြီးကလည်းပူတယ်ကြိုက်တယ်ထုံတယ်ကျင်းတယ်လှုပ်တယ်ယွတယ်ဒါပဲသိတယ်ခလေးလေးကလည်းတရားပဲသိတယ်ထိုးကဲပြီးတော့ခလေးလေးဒကာကြီးကပူသိလို့လားသိပါဘူးဗျာအဲပူမသိဘူးနော်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်ကောင်းတာလေးပေါ်တော့ကောင်းတယ်လို့သိမကောင်းတာပေါ်တော့မကောင်းတယ်လို့သိအဲ့ဒါပါလေတဲ့ခလေးလေးကဒီလိုမသိဘူးလားသိပါဗျာအဲဦးမင်းအတိတ်ကလာတော့တရားကထိုင်တော့မယ်တခါကြီးထိုင်တော့မယ်လို့တော့ခလေးတယောက်ရှောက်လာတယ်တခါကြီးခလေးတယောက်ရှောက်တာဓကမတယောက်ကလည်းတာဘောကနေရှောက်ဓကမကလည်းခါဝါဝါမျက်တောင်ဝင်လေးကလည်းကောင်းလို့အသားကလည်းဖြူတယ်တခါကြီးတားဖြူတော့အဲ့တော့ဦးမင်းကခလေးလေးကိုမေးတယ်ဖေကောင်းဟောမရှောက်လာတာဘယ်လိုလဲကွာရှောက်လာတာဘယ်လိုလဲကွာဦးမင်းကမေးအာခင်ဗျားကလည်းမိမ့်မှယူပါမိမ့်မှဥပဇင်းသိတာကလည်းတကကြီးမိမ့်မှရလို့သိပါပါဗျာခလေးလေးမေးကြိုက်တော့ခလေးလေးကလည်းမိမ့်မှကြီးလို့ပြောတယ်ပါပါဥပဇင်းသိတဲ့အသိနဲ့ခလေးသိတဲ့အသိနဲ့မထူးဘူးမထူးပါဘူးခင်ဗျာထူးသလားတကကြီးထူးပါဘူးခင်ဗျာအဲ့တော့ဥပဇင်းကထပ်မေးဟဲ့ခလေးအဲ့ဒီမိမ့်မှရပဲနဲ့ချောင်းလာလှလာဟာဝါလေးဝါလေးအသားလေးဖြူပါပါချောတယ်ဗျာပါပါအေးမင်းကချောတာလည်းမြင်တယ်ဝါတာမြင်တယ်ငါလည်းပဲချောတာပဲမြင်တာပဲကွာဝါတာပဲမြင်တာပဲမင်းအသိနဲ့ငါအသိကတော့အတူတူပဲကွာတူတူပါပဲနော်မျက်စိနဲ့မြင်လိုက်တဲ့အချိန်ကဓကမမြင်ဓကမသိတယ်ချောတာမြင်ချောတာသိတယ်လှတာမြင်လှတာသိဘာထူးသေးလဲတခါကြီးဒါအသိမှန်ခေါ်နိုင်မလားသာသနာ300ကြီးမလားမရှိနိုင်ပါဘူးခင်ဗျာသရဏဂုံတီးမလားမရှိနိုင်ပါဘူးခင်ဗျာနော်သီလသမာဓိပညာမပြည့်စုံလို့ရှိရင်သီလသာသနာသမာဓိသာသနာပညာသာသနာ300သာသနာ300ကြီးမလားမရှိနိုင်ပါဘူးခင်ဗျာအဲ့ဒါပြည်သူပိုင်အလွဲသုံးစားလို့အဲ့ဒီလိုပြည်သူပိုင်အလွဲသုံးစားလုပ်တဲ့ပုဂ္ဂိုလ်မှန်မြကတော့ဒကာကြီးမျက်စိနဲ့မြင်လိုက်တဲ့အချိန်ကဒကမာမြင်ဒကမာသည်ဒကာမြင်ဒကာသည်ခွေးမြင်ခွေးသည်ဝက်မြင်ဝက်သည်တောမြင်တောသည်တောင်မြင်တောင်သည်ရေမြင်ရေသည်ကြက်မြင်ကြက်သည်ဘဲမြင်ဘဲသည်ဒီအသည်ဒီအမြင်မျိုးကတော့လူသေးလို့လူမဖြစ်သီလသာသနာမတည်သမာဓိသာသနာမတည်ပညာသာသနာမတည်မတည်သရဏဂုံသုံးပါးလည်းမတည်သီလသိပါဦးဗျာနားမတည်ဘူးနော်နားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ခါလဲသူနီတူစွာခွေးသံကြခွေးသံသည်ဝက်သံကြဝက်သံသည်ဘဲသံကြဘဲသံသည်ဒီအသိမျိုးကတော့လူသသိသိလို့လူတယောက်မှမဖြစ်ပါဘူးနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ခါအနရုပ်ပေါ်မှာလဲယုံလည်းမသိနားလည်းမသိဝေဒနာဝေဒနာမှမသိသိပြန်တော့မှွေးတဲ့သိနဲ့ကြိုင်တဲ့ပုတ်စောနာနဲ့ချင်းစောနာနဲ့သိတာအဲ့ဒီလိုသိတဲ့ပုဂ္ဂိုလ်လူကတိနဲ့သိလူတယောက်မှမဖြစ်ပါဘူးလျာနဲ့ရတာနဲ့စလိုက်တဲ့ခါစလိုက်တဲ့ရတာရုပ်ပေါ်မှာရှင်းလိုက်တာချိုးလိုက်တာဆိတ်လိုက်တာခါလိုက်တာဖမ်းလိုက်တာဆိုလို့ဒီလိုသိနေတဲ့ပုဂ္ဂိုလ်လူကလေးနဲ့ဒီလူတယောက်မှမဖြစ်
ကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့အချိန်ကအစ္ဆတသဏ္ဍာန်နဲ့ကတက်ကြည့်လေပါပေါ်လာတဲ့အချိန်ကတင်းလိုက်တာတောင်းလိုက်တာထုံလိုက်တာအောင်းလိုက်တာကြိုက်လိုက်တာပူလိုက်တာအေးလိုက်တာရလိုက်တာရွာလိုက်တာအဲငါကိုကပေါ်လိုက်တာငါကိုကမူးလိုက်တာလို့အဲ့ဒီလိုသိရင်လူကတိနဲ့ဒီလူပြောင်းအောင်ဖြစ်ပါဗျာနော်ဝိရဏတနာကုန်ပြီပါဗျာနော်ဝိရဏဝိရဏမအောင်သိပဲနဲ့အဲ့ဒါဝိရဏတနာကုန်
မရှိတဲ့တရားပညာတရားကြီးသိတာပူတယ်ကြိုက်တယ်ခုံတယ်ကျင်တယ်အောက်တယ်ငတ်လက်ငတ်ချီဆိုတော့ပညာတရားကြီးမရှိတဲ့တရားကြီးသိတာရှိတဲ့တရားကဘာလဲယုံနေတာယုံနေနာကိုမသိဘူးတခါကြီးအဲ့ဒီလိုယုံနေနာမသိတော့ပြည်သူပိုင်းပစ္စည်းတွေကိုအကုန်သိမ့်ပြိုင်တာတခါတည်းအပေကြဒုက္ခတွေမကျင့်ပါလားမကျင့်နော်မနှောနဲ့ဓမ္မနဲ့ပေါ့ဆောင်လိုက်ကောင်းတာတွေပေါ်တော့ကောင်းတယ်လို့သိမကောင်းတာပေါ်တော့မသိချင်ဘူးဒေါသအဲဓမ္မရုပ်ပေါ်မှာလဲပြည်သူပိုင်းပစ္စည်းသိနေတာပဲတခါကြီးအဲဒါပြည်သူပိုင်းပစ္စည်းသိနေတာနော်ကဲပြည်သူပိုင်းပစ္စည်းမသိမှုတခါကြီးအစိုးရနဲ့လွတ်အောင်နေတယ်နော်ပြည်သူပိုင်းပစ္စည်းမသိလို့ရှိရင်တခါကြီးအပယ်နေပါကြပါကြပါဗျာလောကီမှာလဲပြည်သူပိုင်းပစ္စည်းကိုအလွယ်ဆုံးစားမလုပ်ရင်ထောင်ကြပါကြပါဗျာအဲ့ဒီတော့အခုသုံးခွားကတခါကြီးတွေတခါမကြီးတွေပြည်သူပိုင်းပစ္စည်းကိုအလွယ်ဆုံးစားမလုပ်ဘူးနော်အလွယ်ဆုံးစားမလုပ်ဘူးဘာကြောင့်လဲတဲ့လောကုတ်တရားတွေကပြည်သူပိုင်းပစ္စည်းဆိုတာဘာလဲတဲ့သူများသမီးလေးသူများသားလေးသူများခင်မွန်းတယ်မသူများပစ္စည်းမြင်လိုက်ရင်လောဘဒေါသမောဟအဲ့ပြည်သူပိုင်းသိရင်ဟာအဲ့ပြည်သူပိုင်းပစ္စည်းလဲအဲ့ဒါဘာလဲတဲ့ဒီပြည်သူပိုင်းပစ္စည်းသိမှမသိလိုက်ဘူးအခုတော့တော်သေးရဲ့နော်အသက်ကြီးတွေကကြီးလာနေပြီနော်အဲပြည်သူပိုင်းပစ္စည်းကတော့မျက်စိကလည်းသိနားကလည်းသိနှာကအသံကလည်းသိအသံကိုလည်းသိမ့်လိုက်ချာပဲအနံ့ကိုလည်းသိမ့်လိုက်ချာပဲရတာကိုလည်းသိမ့်လိုက်ချာပဲအတွေ့ကိုလည်းသိမ့်လိုက်ချာပဲဓမ္မကိုလည်းသိမ့်လိုက်ချာပဲအဲပြည်သူပိုင်းပစ္စည်းတွေသိမ့်တာအခုတော့သိမ့်လို့ကောင်းသေးအနာဂတ်ကြာတော့သေတော့ဘယ်သွားမလဲအပေလေးပါအဲ့ကြာခံရလိမ့်မယ်လို့ထောင်ကြပြီလေဘယ်ထောင်လဲအပေလေးပါထောင်အဲပြည်သူပိုင်းပစ္စည်းကြီးသိမ့်တာကိုအဲ့ဒီလိုသိမ့်တဲ့ပုံကိုကြာတော့လူသိမ့်လို့လူမဖြစ်ဘူးလားမကဲဒီပြည်သူပိုင်းပစ္စည်းကိုအစိုးရနဲ့ဆန့်ကျင်ဘက်ဖြစ်တဲ့ပြည်သူပိုင်းပစ္စည်းကိုအစိုးရထိမ့်သိမ့်ပြည်သူပိုင်းပစ္စည်းတွေအစိုးရထိမ့်သိမ့်စောင့်ရှောက်ထားတဲ့ပစ္စည်းတွေအဲ့ဒါကိုမသုံးတော့ဘူးတခါကြီးအလွဲသုံးတာမလုပ်ဘူးဖာရိဖာသာရကိုဟာကိုနေမယ်ဓမ္မသဘောကြီးဖြစ်အောင်နော်ဆိုရှယ်လစ်တိုင်းပြည်ဟာဆိုရှယ်လစ်စနစ်ဖြစ်အောင်သဘောတရားအင်ရမြင်ရဖြစ်အောင်နော်ဆိုရှယ်လစ်တိုင်းပြည်ကိုနော်အဲ့တော့ဖျားကြိုက်နေတဲ့တဲ့ဆိုရှယ်လစ်ဆိုရှယ်လစ်တိုင်းပြည်ဖျားကြိုက်တာဘုရားကဆိုရှယ်လစ်ဘုရားကြီးတခါကြီးဆိုရှယ်လစ်ဘုရားသိကြလားသိကြပါဗျာဆိုရှယ်လစ်ဘုရားဆိုတာပြညာပြောတာဆိုရှယ်လစ်စိတ်ကိုသိကြလားသိကြပါဗျာခုနတုန်းကတခါကြီးပြည်သူပိုင်းအလွဲသုံးစားလုပ်တဲ့စိတ်တွေဆိုရှယ်လစ်ဘုရားဆိုရှယ်လစ်ဘုရားရဲ့စိတ်နော်အင်ညာမြင်ညာသဘောတရားသဘာဝလက္ခဏာသာမြင်ရတဲ့ခဏဘုရားကလက္ခဏာမြင်လို့မြောင်ကြည့်အဲ့တော့လက္ခဏာမြောင်ကြည့်ပုံဟာလည်းအနံခဲရင်ကြည့်မှရမယ်နော်ကြည့်မှရမယ်တရားစောက်ထဲကမြင်လို့ကြည့်မယ်ဆိုတော့ဥပဇင်းတို့လည်းအတိတ်ကလာတော့မိမ္ပါတွေကပြောတာအနိစ္စဒုက္ခအနတ္တဆိုတာအဲ့ဒီလိုပြောတာတဲ့အမေဖေးတင်ပေးထားတဲ့အိုးခွဲအနုအနိစ္စဗကံကွဲလို့အနိစ္စခလုတ်တိုက်လို့နာလို့ဒုက္ခလူသေးအနတ္တဒါပဲဒီကတကယ်ဖယားကြိုက်နှစ်သက်တဲ့ဆိုရှယ်လစ်စိတ်မဖြစ်ခဲ့ဘူးမဖြစ်ခဲ့ပါဘူးခင်ဗျာသဘောတရားမဖြစ်ခဲ့သဘာဝလက္ခဏာမဖြစ်ခဲ့။သာမြင်ညာလက္ခဏာလည်းမဖြစ်ခဲ့။မဖြစ်ခဲ့ခြင်းကြောင့်မလို့ဆိုရှယ်လစ်စိတ်မဖြစ်ခဲ့လို့တခါကြီးဘာကြောင့်မဖြစ်လဲပြည်သူပိုင်းတွေတိတ်တော့အပယ်ကြီးကြ။သန္တရာကြီးပြည့်လျှောက်တယ်။အဲဒါကြောင့်မလို့အခုနောက်ပိတ်ဆုံးသာသနာကာလဝိမုတ်တိယူကခေအနတ္တသာသနာတပတ်ပြန်လှည့်လာတဲ့အချိန်ခါတခါကြီးအဲဆိုရှယ်လစ်တိုင်းပြည်ဟာဆိုရှယ်လစ်ဖျားဖျားသာသနာဆိုရှယ်လစ်တိုင်းပြည်ဆိုရှယ်လစ်စိတ်ဖယားသာသနာဖယားသာသနာမှာဖယားစိတ်ဖြစ်အောင်လုပ်ကြမှန်ပါဗျာဖယားသာသနာဖယားမှာဖယားစိတ်လုံးမှာမဖြစ်လို့ရှိရင်ဆိုရှယ်ဆိုရှယ်လစ်စနစ်ဖြစ်ပါ့မလားဖြစ်နိုင်ပါ့မဟုတ်ဗျာမျက်စိကမြင်လိုက်တဲ့အချိန်ကသဘာဝလည်းမမြင်ဘူးမှန်ပါသဘာဝလက္ခဏာလည်းမမြင်ဘူးမှန်ပါသာမြင်ညာလက္ခဏာလည်းမမြင်ဘူးနားနဲ့ကြားလိုက်တဲ့ကသဘာဝအကြားလည်းမဟုတ်ဘူးမှန်ပါသဘာဝလက္ခဏာလည်းမဟုတ်ဘူးမှန်ပါသာမြင်ညာလက္ခဏာလည်းမဟုတ်ဘူးနှာခေါင်းနဲ့နားလိုက်တဲ့သဘာဝလက္ခဏာလည်းမဟုတ်ဘူးသာမြင်ရတဲ့ခဏလည်းမဟုတ်ဘူး။လျာနဲ့ရတာနဲ့စားလိုက်တဲ့သဘာဝလက္ခဏာလည်းမဟုတ်ဘူး။သဘာဝလက္ခဏာလည်းမသိဘူး။
ကိုနဲ့အတွေ့နဲ့ထိမှလည်းတဲ့သဘာဝလက္ခဏာမသိဘူးမနှောနဲ့ဓမ္မနဲ့ပေါ့ဆိုလိုက်သဘာဝလက္ခဏာမသိဘူးမသိတော့ဒကာကြီးဆိုရှယ်လစ်အဲဖျားဖြစ်ပါ့မလားဖြစ်နိုင်ပါဦးခင်ဗျာအဲ့ဒီတော့ဒကာကြီးတို့ဦးမင်းတို့ဆိုရှယ်လစ်တိုင်းပြည်ဆိုရှယ်လစ်ဖျားဆိုရှယ်လစ်စိတ်ပြောင်းလို့ရပါမှန်ပါဗျာလောက်ပါပါမယ်ခင်ဗျာဆရာတော်ဖျားကြီးဟောသွားလို့ပြောရတာလေအလို့ပြစ်စုံပါဟောရမယ်ဆိုတော့ပြစ်စုံပါဟောရတာအဲ့တော့ဆိုရှယ်လစ်စနစ်ဆိုရှယ်လစ်ဖျားအဲ့တော့အခုသာသနာ9000ထားသေးတယ်ဘုရားထားသေးတယ်ပေါ့လားမှန်ပါဗျာဘုရားထားသေးတယ်အဲ့တော့ဆိုရှယ်လစ်ဖျားဆိုရှယ်လစ်စနစ်ကဘာလဲတဲ့အကျင့်တယ်မှန်ပါဆိုရှယ်လစ်အကျင့်ကကျင့်ရမှာမှန်ပါကျင့်ရမှာမကျင့်မနဲ့ဆိုရှယ်လစ်စနစ်ဖျားဖျားအသိသိမယ်လို့မထင်နဲ့မသိဘူးအဲ့တော့ဆိုရှယ်လစ်စနစ်ကကျင့်ရမှာမှန်ပါကျင့်မှသာတဲ့ဆိုရှယ်လစ်စိတ်ဖြစ်လာကျိုးဆယ်လေးစိတ်ဖြစ်လာမှတိုက်ပြည်ကြီးအေးချမ်းသာရမယ်ချမ်းသာမယ်အဲ့ဒီတော့လူတိုင်းလူတိုင်းချမ်းသာအောင်လုပ်ချင်တယ်မဟုတ်လားလုပ်ချင်ပါတယ်ခင်ဗျာအဲ့ဒီတော့ကျိုးဆယ်ကျိုးဆိုရှယ်လစ်စနစ်အကျင့်နဲ့ဝင်ကြအကျင့်နဲ့ဝင်တော့ဆိုရှယ်လစ်စိတ်ဖြစ်လာပြီဆိုရှယ်လစ်ဖျားအသည့်သိလာတယ်နော်မကျင်မဲနဲ့ဖျားအသည့်မသိဘူးအဲ့ဒီတော့ဆိုရှယ်လစ်တိုက်ပြည်ကြီးဟာဆိုရှယ်လစ်စနစ်ဖြစ်အောင်ကျင့်ဆိုရှယ်လစ်စနစ်ဆိုကျင့်ရမှာအလုံသမားတွေအခုလုံနေရတယ်မဟုတ်လားဟေးတို့ဆိုရှယ်လစ်တိုင်းကြီးကြီးကလုံရမယ်လုံရမယ်အလုံသမားမှကြိုက်တာအလုံသမားအခုဘာလဲတဲ့ဆိုရှယ်လစ်စိတ်ဖြစ်အောင်ကျင့်ရမှာမကျင့်ပါဘူးမကျင့်မဲနဲ့အပြောသမားတော့စောက်ကလေးကြည့်ပြီးပြင်မပြောနဲ့မရဘူးမရပါဘူးခင်ဗျာနော်အဲ့တော့အပြောသမားနဲ့အလုံသမားအခုအစိုးရကလည်းအလုံသမားအလုံသမားကြိုက်ချားတကကြီးရတော့ကုတ်တရားနဲ့ကလည်းတကကြီးဆိုရှယ်လစ်စနစ်ဟာကျင့်တာပဲကျင့်တော့မှတကကြီးချမ်းသာလာမှာအဲ့ဒီတော့မှချမ်းသာမှငြိမ့်မယ်မဟုတ်လားငြိမ့်ပါမယ်ကဲဒါမြင့်တကားကြီးဆိုရှယ်လစ်စနစ်ဖြစ်အောင်ကဲအသိဉာဏ်လေးတွေကိုတခါတည်းပြည်သူပိုင်းမသိမဲနဲ့ဆိုရှယ်လစ်စိတ်ဖြစ်အောင်လောက်ကြဆိုရယ်ပါပါလောက်ကြပါဗျာလောက်ရအောင်ပါပါဗျာဖះဟောထားတယ်တကားကြီးနော်အသိတလုံးအမြတ်ဆုံးတယ်ရှိတာကိုသိမလားမရှိတာကိုသိမလားရှိတာကိုသိရပါပါရှိတာကဘာလဲယုံနေတာပါပါဗျာယုံနေတာလားရှိတာကမြင်တာဘာလဲယုံနေတာကြားတာပါလေယုံနေတာနာနာပါလေယုံနေတာဒါပြညာလို့ပြောတာစားတာလည်းယုံနေတာထီးတာလည်းယုံနေတာသိတာလည်းယုံနေတာယောတာလည်းယုံနေတာမြက်ကလည်းနဲ့သွားတယ်တခါကြီးနော်နှစ်ဖြင်ငါးကြားနဲ့တပတ်ခါညာနှစ်ညတော့ကြည့်သေးတယ်အဲ့တော့သုံးခွားကဒီယွာနာ6သက်ကတခါတော့မှဒီဆိုရှယ်လစ်စိတ်ဖြစ်အောင်ဆိုရှယ်လစ်နေကြီးဖြစ်အောင်ဆိုရှယ်လစ်ဖျားဖြစ်အောင်အဲ့ဒါနဲ့နှစ်ညကြံလေးတယ်နော်ဒီညတော့အတူချုံပြီးတော့ဦးပစင်ကအလုံသမားအပြောသမားကိုကြင့်မှကြိုက်တာမှန်ပါဗျာမကြင့်မဲနဲ့တော့ဒီမှာစောင့်ကြည့်ကြည့်ပြီးပြောနေလည်းကတော့ဒီမှာယုံနာသိတာမဟုတ်ဘူးကြင့်ရတာသိသဘောသိအောင်လုပ်ရမယ်နော်သဘောတရားရဲ့နော်အပြောဆိုရှယ်လစ်မဖြစ်အောင်မှန်ပါဗျာသဘောဆိုရှယ်လစ်ဖြစ်ဖို့အရေးကြီးတယ်အပြောဆိုရှယ်လစ်ကအတ္တအတ္တပါဗျာသဘောဆိုရှယ်လစ်ကအနတ္တမှန်ပါဗျာအနတ္တပါနော်အနတ္တအတ္တဒီနှစ်ခုပဲရှိမှန်ပါဗျာအပြောဆိုရှယ်လစ်ကအတ္တသဘောခန္ဓာမှာရှားလိုက်လို့သဘောတွေ့ပြီဆိုလို့ရှိရင်အနတ္တအနတ္တအဲ့ဒါဖယားဆိုရှယ်လစ်ကအနတ္တမှန်ပါဗျာအဲအနတ္တနဲ့အတ္တပေါ့နော်မှန်ပါဗျာအဲ့တော့အတ္တကအနတ္အတ္တနဲ့အနတ္တဆိုတာသိညာလို့ဆိုတော့အတ္တပေါ့ခင်ဗျာမှန်ပါဗျာအဲ့တော့ကဲသဘောဆိုရှယ်လစ်ဖြစ်အောင်ပါကိုမြင်နေကြားတယ်နားနဲ့စားတယ်ထိတယ်သိတယ်မှန်ပါကျင့်တဲ့ပုဂ္ဂိုလ်ကတော့တရားကြီးသဘောသိတယ်သိပါဗျာအစ္ဆတ္တသန္တာကိုတရားကြီးဖျားဟောထားတဲ့သတိပဋ္ဌာန်တရား၄ပါးကလွယ်လို့နိဗ္ဗာန်ရောက်ဆုံးတရားမရှိဘူးသိပါဗျာသတိပဋ္ဌာန်တရား၄ပါးကလည်းဘာလဲတဲ့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာဓမ္မာသတိပဋ္ဌာန်ဓမ္မာ ानु ပါဒနာသတိပဋ္ဌာန်တရား၄ပါးကလွယ်လို့နိဗ္ဗာန်ရောက်ဆုံးတရားမရှိဘူးမှန်ပါသိပါဗျာနော်နိဗ္ဗာန်ရောက်ကြမရောက်အဲ့တော့ဆိုရှယ်လစ်စိတ်ဖြစ်မှသာလေသရဏဂုံ3ပါးတီးမယ်ပါပါဗျာသရဏဂုံ3ပါးတီးမှသာလေသီလသာသနာသမာဓိသာသနာပညာသာသနာသာသနာ3ရတီးမယ်ပါပါဗျာနော်သရဏဂုံတီးတာဘယ်လိုစိတ်လဲဒါပြောအောင်မလို့ပါပါသရဏဂုံတီးမဲ့စိတ်ပါပါဘယ်လိုစိတ်လဲဆိုတဲ့ဥစ္စာသဘောလေးကိုပြောအောင်ပါပါပညာတို့တင်စားပြီးပြောပါအခုပြောနေတာကပညာသဘောသိမှာကတော့ ਪਰ မနော်အပြောပညာသဘော ਪਰ မပညာနဲ့ ਪਰ မဟာပညာကိုပြောမှာ ਪਰ မပေါက်နိုင်တာဟုတ်တယ်အဲ့တော့ဦးဇင်းတို့ရှုလာတာကသတိပဋ္ဌာန်တရား၄ပါးနဲ့ရှုတယ်တကယ်ကြီး
သဘောမြင်အောင်ကြည့်နေတယ်ခင်ဘယ်လိုမြင်လာလဲတဲ့ကနဦးစိတ်ကလေးကတော့စိတ်ကလေးမြင်အောင်လုပ်ရတာအာနာပါနတတိကိုယူလိုက်တယ်ခင်အာနာပါနဖျားကျင့်သွားတာအာနာပါနပဲမဟုတ်လားအာနာပါနတတိထွက်တာလေးသိဝင်တာလေးသိထွက်တာလေးသိဝင်တာလေးသိမသိခင်တော့ထွက်တာလေးသိဝင်တာလေးသိထွက်တာလေးဝင်သိဝင်တာလေးသိအဲ့လိုသိသိနေတယ်ခင်ကြာကြာထိုင်မှာများလာတော့အောက်ကအမှန်နဲ့ကိုယ်နဲ့တွေ့ရတဲ့ခါဝေဒနာကြီးဖြစ်ဝေဒနာကြီးဖြစ်လာမင်းဒီနေရာသိဆိုပြီးအတ္တနဲ့ထားရတယ်ကိုကမင်းဒီနေရာသိမသိဘဲနဲ့မထွက်နဲ့မသိဘဲနဲ့မဝင်စီနဲ့ဒီအသိလေးထားတယ်တတိပဋ္ဌာန်တရား၄ပါးနဲ့လိုက်တယ်အဲ့ဒီနာရီပြာတိနာကာယသတိပဋ္ဌာန်ဝါရောယုတ်ဤတွန့်တာထွက်တာဝင်တာတွန့်တာကန္တာလေးသိနေတာကာယသတိကြာကြာထိုင်မှာများလာတော့ဝေဒနာဖြစ်လာပြီဝေဒနာပြက်လာတော့နာဒီပြာတော့နာလေးသိကံနာလေးသိနေတဲ့နာမနေနိုင်တော့ဘူးဝေဒနာသွားသိလိုက်ပြီသူသဘောသွားသိဟင်းငါထားတဲ့နေရာမနေပါလားနာဝေဒနာသွားသိလိုက်ပါလားအဲ့ဒီဝေဒနာဤသဘောတရားကိုဆုံးအောင်လိုက်ကြည့်ဆုံးအောင်လိုက်ကြည့်လိုက်တဲ့တခါကြီးဘယ်လိုမြင်လာလဲတဲ့နည်းနည်းလေးတင်းလာတယ်ခင်ဗျာနည်းနည်းလေးတင်းတယ်အဲ့ဒီတဲ့တခါပိုတင်းလာအဲ့ဒီလေပိုတယ်တင်းနေတဲ့တင်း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 တောင်းနေတဲ့တောင်းတောင်းနေတဲ့တောင်းအဲပူတာကလည်းပူတယ်ပူပူတယ်ပူအေးတယ်အေးအေးတယ်အော်သဘောသိဟောဘုရားဟောထားတာပထဝီအာဘောတည်သောဟာရောတက်ကြီးလေးပါဟောရုပ်ဤသဘောတရားကပါလေပြစ္ဆုတ်ပံပေါ်လာတဲ့သဘောတရားတွေကပါလေပြစ္ဆုတ်ပံပေါ်ပြလိုက်တဲ့သဘောကတက်တင်းနေတဲ့တင်းတင်းတင်းနေတဲ့တင်းတင်းနေတဲ့တင်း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 ပြီးတော့ကြီးတယ်ကြီးသွားလိုက်တဲ့ဥစ္စာပြောင်းလဲသွားတဲ့သဘောတရားရုပ်ပါလားပေါ်ပြလိုက်တဲ့သဘောကတက်ပါလားတက်လည်းမသိဘူးလားယုတ်လည်းမသိဘူးလားခန္ဓာကရှာလိုက်တဲ့သဘောတရားနော်ပြစ္ဆုတ်ပံပူပြလိုက်တဲ့သဘောလေးကြက်ပြလိုက်တဲ့သဘောလေးတင်းပြလိုက်တဲ့သဘောလေးအောင့်ပြလိုက်တဲ့သဘောလေးယိုပြလိုက်တဲ့သဘောလေးလှုပ်ပြလိုက်တဲ့သဘောလေးတွန်းပြလိုက်တဲ့သဘောလေးပြစ္ဆုတ်ပံပေါ်ပေါ်ပြလိုက်တဲ့သဘောလေးကဓာတ်အစင်ပြောင်းလဲသွားတဲ့သဘောလေးကယုတ်ဟုတ်သေးလားသိလားအော်ပေါ်ပြလိုက်တာကဓာတ်ပူဓာလေးကပေါ်ပြလိုက်တဲ့ဓာတ်ပူလာကပူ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 တခါတည်းပူလေးတဲ့ပူပူလာတဲ့အော်ပြောင်းလွယ်ခြင်းဝိပရိနာမပြောင်းလွယ်နေတဲ့သဘောတရားအော်ရုပ်ပဲပေါ်ပြတာကဓာတ်ပြစ္ဆုတ်ပံပေါ်လိုက်တာကဓာတ်ပြောင်းလွယ်သွားတဲ့သဘောတရားလေးကရုပ်ဒါကြောင့်ဖခင်ကသာဘေသင်္ခါရအနိစ္စလို့ခေါ်ပါလားပြဉ္ညာလို့တင်စားပြောတော့ပါလားသာဘေသင်္ခါရဒုက္ခပြဉ္ညာလို့ပြောခေါ်ဟောတော့ပါလားအခုငါတို့သိနေတာကဖခင်ခေါ်ဟောတဲ့အနိစ္စဖခင်ခေါ်ဟောတဲ့သင်္ခါရဒုက္ခဖခင်ခေါ်ဟောတဲ့သင်္ခါရအနတ္တပြဉ္ညာကြည့်တာသိနေပါလားပြစ္ဆုတ်ပါခန္ဓာတွေကယုတ်ဤအစဉ်ဝိပရိနာမအစဉ်ရွေလျက်ပြောင်းနေတဲ့သဘောငါမသိဘူးမသိပါဘူးမသိဘူးလားကဲအဲ့လိုသိတာတကကြီးရဲ့စောင့်ထဲကသိတာမဟုတ်ဘူးကျင်းလို့သိတာအဲ့လိုသိလိုက်တဲ့တပြိုင်တည်းခန္ဓာတွေကတကကြီးပြောင်းလွယ်တတ်တဲ့သဘောတည်းကလေးမြင်နေပြင်းလိုက်တော့ဩယုတ်ဆိုတဲ့သဘောတရားပြောင်းလွယ်နေပါလားဒီလိုမြင်တာတကကြီးအဲ့ဒီလိုမြင်လိုက်တော့ဣစ္ဆတသဏ္ဍာန်ကရုပ်ပြောင်းလဲခြင်းသဘာဝမြင်တော့ဗိဓိတာလည်းမြင်ပြီ။ဣစ္ဆတနဲ့ဗိဓိတာအတူတူတည်းကြီး။ဗိဓိတာမြင်လိုက်တဲ့အချိန်ကလည်းမိမမြင်လိုက်ယောက်ျားမြင်လိုက်ခွေးမြင်လိုက်ဝဲမြင်လိုက်ဘဲမြင်လိုက်ကျယ်မြင်ရေမြင်လိုက်တော်မြင်လိုက်ကားမြင်လိုက်အကုန်လုံးဖြူတာမြင်လိုက်မဲတာမြင်လိုက်ရှည်တာမြင်လိုက်တိုးတာမြင်လိုက်ရုပ်ပြီးပြောင်းလဲတတ်တဲ့သဘောတရားလေးတွေမြင်နေ။အော်ဗိဓိတာကလည်းရုပ်ဆိုတဲ့သဘောအစဉ်ဝိပရိနာမအစဉ်ပြောင်းလဲနေပါလားမိမယောက်ျားခွေးကြောင်ဖြူတယ်ကျန်ဖြူတယ်မဲတယ်ရှည်တယ်တိုးတယ်ဆိုတာမရှိတဲ့တရားပြောင်းလဲနေတတ်တဲ့သဘောတရားကယုတ်ဤသဘောတရားသူသဘောကဓမ္မသဘောကဒါပါလားသိပြီမျက်စိကလည်းမြင်တာကလည်းအစင်းတစ်ခုပေါ်လာမှတစ်ခုပြီးတစ်ခုပြောင်းလဲမြင်တတ်တဲ့သဘောအစင်းတွေကလည်းပြောင်းလဲတတ်တဲ့သဘောသံဌာနာတွေကလည်းပြောင်းလဲတတ်တဲ့သဘောယူသိပြီတဲ့နားကလည်းအသံတွေကလည်းခွေသံကြလိုက်ဝက်သံကြလိုက်ဘဲသံကြလိုက်ဓမ္မအသံကြလိုက်လေသူဝကြလေသူဝသံကြလိုက်ယထာသံကြလိုက်ကာသံကြလိုက်ငှက်သံကြလိုက်အတန်တွေကလည်းပြောင်းလွယ်တတ်တဲ့သဘောနားကလည်းအတန်တစ်ခုပေါ်လာမှပြောင်းလွယ်ပြောင်းလွယ်ပြီးကြတတ်တဲ့သဘောသဘောမသိဘူးလားအတန်တွေကလည်းပြောင်းလွယ်တတ်တဲ့သဘောနားကလည်းပြောင်းလွယ်ကြတတ်တဲ့သဘောအနတ်တွေကလည်းမှုတ်လိုက်သိမ့်လိုက်ကြိုင်လိုက်ပုတ်စောနာလိုက်ချင်းစောနာလိုက်အနတ်ရုပ်ကလည်းပြောင်းလွယ်တတ်တဲ့သဘောနှာခေါင်းကလည်းအနတ်တစ်ခုပေါ်လာမှပြောင်းလွယ်နံတတ်တဲ့သဘောနော်ပြောင်းလွယ်တတ်တဲ့သဘောကိုယ်ကလည်းတင်လိုက်တောက်လိုက်ထုံလိုက်ကျင်းလိုက်အောင့်လိုက်ပူလိုက်အေးလိုက်လှုပ်လိုက်ရွာလိုက်ရိုးကြလာလိုက်ရလာလိုက်အတွေ့ကလည်းကိုယ်ကလည်းပြောင်းလွယ်တတ်တဲ့သဘောမနောကလည်းမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ခြေကဓမ္မကလည်းကောင်းတာပေါ်လာလိုက်မကောင်းတာပေါ်လာလိုက်ကောင်းတယ်မကောင်းတယ်ဆိုတာပညာပါလားမရှိတဲ့တရားပါလားရှိတဲ့တရားကအစဉ်ရုပ်ဆိုတာပြောင်းလဲခြင်းသဘာဝတရားခန္ဓာတဲ့ကလည်းပြောင်းလဲတတ်တဲ့သဘာဝတရားဗဟိတကလည်းမြင်လိုက်တာကလည်းပြောင်းလဲနေတတ်တဲ့သဘာဝတရားကြားလိုက်တဲ့အတန်လည်းပြောင်းလဲတတ်တဲ့သဘာဝတရားနားလိုက်တဲ့တခါလည်းပြောင်းလဲတတ်တဲ့သဘာဝတရားစားလိုက်တဲ့ရတာရုပ်ကလည်းပြောင်းလဲတတ်တဲ့သဘာဝတရား
ရတာရောက်ကလည်းပြောင်းနေတယ်မဟုတ်လားပြောင်းနေပါလေခင်ဗျာချိုးလိုက်ချင်းလိုက်ငန်းလိုက်စားလိုက်ပြောင်းနေတယ်မဟုတ်လားပြောင်းနေပါလေခင်ဗျာအဲ့ဒါဘုရားကအနိစ္စနာသဗ္ဗေသင်္ခါရအနိစ္စတဲ့သဗ္ဗေအဲ့ဒီသင်္ခါရလဲဒုက္ခသဗ္ဗေသင်္ခါရလဲအနတ္တနော်အနတ္တတယ်နော်ဘာကြောင့်အနတ္တခေါ်လဲတဲ့သူသဘောနဲ့သူပြောင်းနေတာရတာကလည်းပြောင်းနေအခင်းကလည်းပြောင်းနေသံဌာနကလည်းပြောင်းနေအတန်ကလည်းပြောင်းနေတယ်အနတ်ကလည်းပြောင်းနေရတာကလည်းပြောင်းနေအတွေ့ရလည်းပြောင်းနေဓမ္မကလည်းပြောင်းသူကသူပြောင်းနေတယ်မဟုတ်လားမှန်ပါဗျာသူကဓမ္မသဘောကြီးမဟုတ်လားသူသဘောသူပြောင်းနေတဲ့ဥစ္စာကိုအဲ့ဒါကိုကနေပြီးတော့လောဘဒေါသဖို့တာပြည်သူပိုင်သိမ့်တာမှန်ပါဗျာပြည်သူပိုင်သိမ့်တာနော်အဲဒါကြောင့်မလို့အပေနေပါအကုန်လုံးလူသေးလို့လူမဖြစ်ဘူးလို့ပြောတာဖြုတ်မှန်ပါဗျာဒီလိုမြင်နေရင်တော့ဒီမှာကတိနဲ့ပြည်သူပြောင်းအောင်ဖြစ်လုံးဝမလုံးဖဲနေတော့ပညာနဲ့သိတာပါ။မှန်ပါဗျာ။အဲ့တော့သေတာနည်းဆက်ဆက်မှာတခါခွေးကြီးမြင်လာမယ်၊ကြက်ကြီးမြင်လာမယ်၊ဒီနာချောင်းကြီးဒီနာမျိုးချောင်းကြီး။ရှိတယ်ဗျာ။ချောင်းကြီးတယ်။ရှိပါဗျာ။အဲသေတာနည်းဆက်ဆက်မှာဒီမှာသုံးခွာချောင်းကြီးလို့သိတာ။မှန်ပါ။အာယုံနမိတ်သက်ပေါ်လာလိမ့်မယ်ချောင်းကြီးပေါ်လာရင်ဘယ်လိုဝိပဿနာညာနဲ့ဘယ်လိုဖြစ်မလဲ။ငကိုတော့ကချောင်းကြီးလို့သိထားတဲ့စိတ်။မှန်ပါ။ချောင်းကြီးပေါ်လာပြီချောင်းကြီးညွှန်လိုက်ပြီရေတဲ့တခါတည်းလှိမ့်လာဆင်းလိုက်တော့အဲ့ဒါကငားကြီးဖြစ်တော့။စိတ်စိတ်။မှန်ပါ။စိတ်ပြောတာ။အဲ့ဒါမသိလို့လာပြီးတော့ပြောတာမဟုတ်သိလို့ပြောတာ။မသိဘဲနဲ့ဟောတာမဟုတ်ဘူးသိလို့ဟောတာမှန်ပါအဲမသိဘဲနဲ့လိုက်လျှောက်ပြီးတော့ဟောနေတယ်လို့များဒီမှာတောဟောတောင်ဟောများတော့မထင်များတယ်မှန်ပါဗျာသိလို့ဟောတာပါသိလို့ဟောတာအဲ့တော့ကြားသွားမှလည်းသိတယ်မှန်ပါဒီလိုဖြစ်နေဒီစိတ်ကြီးဖြစ်ကုန်ပြီဆိုတာဥပ္ပဒနာငိုတော့မှဒကာကြီးနာခံတလုံးမှမသိခဲ့ပဲမှန်ပါနင်လားငါလားကြိလိုက်တော့ဖယားဟောထားတယ်သက္ကုံဥဒ္ဒပါရီဉာဏဥဒ္ဒပါရီပညာဥဒ္ဒပါရီဝိဇ္ဇာဥဒ္ဒပါရီအလောကဥဒ္ဒပါရီတဲ့ခန္ဓာကသဘောတရားတွေတွေ့အကုန်လုံးသဘောကလုံးသဘောကြီးပဲမှန်ပါဗျာသဘောတရားကြီးပဲအခုမြင်လိုက်တဲ့တက္ကသ6ပေါက်အာယုံကအာယုံ6နဲ့တက်ခဲတက်ခဲတိုင်းတက္ကကြီးမြင်လိုက်တဲ့အချိန်ကလည်းပြောင်းလဲတယ်မှန်ပါကြားလိုက်တာလည်းပြောင်းလဲတယ်နာနာလည်းပြောင်းလဲနေတယ်ရုပ်ကိုမြင်နေပြီမှန်ပါစားလိုက်တဲ့ရာသာလည်းပြောင်းလဲတယ်ထိလိုက်တဲ့အတွေ့လည်းပြောင်းလဲတယ်သိလိုက်တဲ့ဓမ္မလည်းပြောင်းလဲတယ်ရုပ်ဤသဘောဟာပြောင်းလဲခြင်းသဘောဝတရားတစ်ခုလည်းဖြစ်တယ်မှန်ပါရှင်းတော့အဲ့ဒါနာကြံကြည်နာကဘာတော့မျက်စိနဲ့မြင်လိုက်တဲ့အချိန်ကရုပ်ကပြောင်းနိုင်ပြောင်းနိုင်နာကပြောင်းပြောင်းညွှန်နေပါလားဖြူတာလည်းညွှန်လိုက်တယ်မဲတာလည်းညွှန်လိုက်တယ်တိုးတာလည်းညွှန်လိုက်တယ်ဝတာလည်းညွှန်လိုက်တယ်ညွှန်နေတာမှန်ပါရှင်နာကပြောင်းရုပ်ပြောင်းလဲတိုင်းပြောင်းလဲတိုင်းနာကပြောင်းပြောင်းညွှတ်တတ်တဲ့သဘောသဘောသိပြီလားသိပါပါခင်ဗျာအဲ့ဒီတော့တက္ကသ6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမျက်စိကမြင်လိုက်တဲ့အချိန်ကလက်ဦးမြင်လိုက်တာကပြောင်းလဲရင်ရုပ်ကိုပြောင်းလဲနေတဲ့သဘောမြင်လိုက်တယ်။နောက်စိတ်ကလေးကရုပ်အပေါင်းကိုညှို့တတ်တဲ့သဘောမြင်လိုက်တယ်။ရုပ်နဲ့နာနဲ့ဝဲလွဲမပေါ့လား။သိပါပါခင်ဗျာမြင်တာရုပ်သိတာနာဆိုဖို့လိုသေးလား။မျက်စိကရှစ်စိတ်ကလေးကမြင်တာကပြောင်းလဲခြင်းသဘာဝတရားနောက်စိတ်ကလေးကရုပ်အပေါင်းညွတ်တတ်တဲ့သဘာဝတရားရုပ်နဲ့နာနဲ့မျက်စိကရုပ်နဲ့နာဝင်မနေဘူးလားမိမဝင်သေးလားဝင်ပါပါခင်ဗျာယောက်ျားရောဝင်ပါပါခင်ဗျာခွေးရောဝင်ပါပါဝဲရောဝင်ပါပါကြဲရောဝင်ပါပါဘဲရောမျက်စိကရုပ်နာဝင်နေပြီနော်ပြည်သူပိုင်သိသေးလားသိပါပါခင်ဗျာရုပ်နဲ့နာဝင်နေပြီလေတကယ်ရှိတာကရုပ်နဲ့နာတကယ်ရှိတာကရုပ်နဲ့နာတကယ်ရှိတာကသစ္စာလေးပါဘုရားကမိစ္ဆာတဲ့တမားတဲ့တကယ်ရှိတာကယုံနဲ့နံသဘောတရားကဘာလဲတမားတမားဒီဟာသိရမှာတကကြီးတမားပါဗျာအဲ့တော့မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကတကား6ပေါက်အာယုံကအာယုံ6နဲ့တက်ခဲတိုင်းတက်ခဲတိုင်းမြင်လိုက်တဲ့အချိန်ကလည်းရှင်းစိတ်ကလေးကပြောင်းလဲတဲ့သဘောကိုမြင်တာကယုံတမားနောက်စိတ်ကလေးကပြောင်းလဲညွတ်တက်တဲ့သဘောလေးမြင်တာကနာတမားပြောင်းလဲတာရဲ့ပြောင်းလဲညွတ်တက်တာရဲ့ဆိုယုံနာကိုယ်ဝဲမနေဘူးလားကိုယ်ဝဲနေပြီနော်တမားပါဗျာပြည်သူပိုင်သိမ့်လေးလားလောဘဒေါသမောဟရှိသေးလားရှိပါပါဗျာအဲလောဘဒေါသမောဟရှိတာကဘာလဲအဲ့ဒါကပြည်သူပိုင်သိနေတာမှန်ပါအခုယုံနဲ့နာမဲရှိတော့တယ်မှန်ပါလောဘဒေါသမောဟရှိသေးလားရှိပါပါဗျာပြစ္ဆုတ်ပါမှာပြောင်းလဲခြင်းသဘာဝတရားရဲ့ပြောင်းလဲညွတ်တက်တဲ့သဘာဝတရားရဲ့ဒီနှစ်ခုရှိမနေဘူးလားမှန်ပါမျက်စိပေါက်ကယုံနဲ့နာဝဲမနေဘူးလားနေပါပါခင်ဗျာနာကရောပြောင်းလဲခြင်းသဘာဝတရားအတန်ကုန်ပြောင်းလဲညွတ်တက်တဲ့သဘာဝတရားအတန်ယုတ်သဘောကလည်းပြောင်းလဲတတ်တဲ့သဘောတရားအလားယုံသဘောပြောင်းလဲတိုင်းနာငါပြောင်းလဲညွတ်တဲ့သဘာဝတရားအနတ်ကြီးကလည်းပြောင်းလဲတဲ့သဘာဝတရားအဲအနတ်ကိုလည်းပြောင်းလဲညွတ်တဲ့သဘာဝတရားယသားကြီးကလည်းချိုးလိုက်ချင်းလိုက်ငန်းလိုက်ပြောင်းလဲတဲ့သဘာဝတရားနာငါလည်းပြောင်းလဲပြောင်းလဲညွတ်တဲ့သဘာဝတရားအတွေ့ကလည်းပြောင်းလဲတဲ့သဘာဝတရားကိုယ်ကလည်းပြောင်းလဲတဲ့သဘာဝတရားနာငါလည်းအတွေ့ကိုပြောင်းလဲညွတ်တဲ့သဘာဝတရားဓမ္မကလည်းပြောင်းလဲတဲ့သဘာဝတရားနာငါလည်းဓမ္မယုတ်ပြောင်းလဲညွတ်တဲ့သဘာဝတရား
ဲ့ဒီတော့မျက်စိပေါက်ကနေပြီးတော့မြင်လိုက်တဲ့ချိန်ကရှင်းစစ်ကပြုတ်ကိုပြောင်းလွယ်တယ်နောက်စစ်ကလေးကပြောင်းလွယ်ညွတ်တတ်တယ်ဆိုတော့ရုပ်နဲ့နာဝင်မနေဘူးလားမိမဝင်သေးလားယောက်ျားဝင်သေးလားချောသားလေးဝင်သေးလားလှသားလေးဝင်သေးလားမျက်တောင်လေးကကော့နေတယ်လို့ဝင်သေးလားခွေးဝင်လာသေးလားဝက်ဝင်လာသေးလားကြက်ဝင်လာသေးလားဘဲဝင်လာသေးလားခွေးသားဝင်သေးလားကြက်သားဝင်သေးလားလေဒီသားဝင်သေးလားဓမ္မသားဝင်သေးလားဘုံမှုအတန်ဝင်သေးလားမွေးတယ်လို့ဝင်သေးလားသင်းတယ်လို့ဝင်သေးလားပုတ်စောနာတယ်လို့ဝင်သေးလားချိုးတယ်လို့ဝင်သေးလားရှင်တယ်လို့ဝင်သေးလားစိတ်တယ်လို့ဝင်သေးလားခါတယ်လို့ဝင်သေးလားကိုယ်နဲ့အတွင်းနဲ့ထိမှန်လိုက်ကတင်းတယ်လို့ဝင်သေးလားတောင့်တယ်လို့ဝင်သေးလားပူတယ်လို့ဝင်သေးလားအေးတယ်လို့ဝင်သေးလားရားတယ်လို့ဝင်သေးလားစင်ရဲတယ်လို့ဝင်သေးလားချမ်းသာတယ်လို့ဝင်သေးလားဘဝတော့ဘာဝင်လဲပြောင်းလဲတဲ့သဘောတရားပြောင်းလဲညွတ်တက်တဲ့သဘောတရားယုံနဲ့နာဝင်မနေဘူးလားဝင်နေပါလေခင်ဗျာအဲ့ဒီလိုယုံနဲ့နာဝင်နေတော့တခါကြီးအထူးသလဲမျက်စိပေါက်ကနေပြီးတော့ငါးပါးသီလခံရအောင်ပါလားမလုပ်ပါဘူးခင်ဗျာနော်သီလအထူးတူလဲလုံမနေအောင်ပါလားမလုပ်ပါဘူးလုံမနေဘူးလားလုံနေပါပြီခင်ဗျာလုံနေတဲ့သီလဘာသီလလဲအထူးသလဲမလုပ်ဘဲနဲ့သဘာဝသီလကြီးဖြစ်နေပြီဆိုတဲ့ဥစ္စာဘုရားကအတိတတ်ထားတဲ့အတိသီလအဲ့ဒီသီလမှာဒီမှာသီလသာသနာတည်တယ်။မျက်စိပေါက်ကယုံနာဝင်နေပြီ။မိမယောက်ျားခွေးချောင်းကျွဲမဝင်တော့ဘူး။အဲ့ဒီတော့ဒကာကြီးမျက်စိပေါက်ကနေပြီးတော့မြင်လိုက်တဲ့အချိန်ကမျက်စိပေါက်ကယုံဤအနတ္တနာဤအနတ္တမြင်နေပြီဒကာကြီး။နော်။အဲ့ဒီတော့မြတ်စွာဘုရားကိုတော်မြတ်ကြီးကဒီမဲ့ဒကာကြီးဆိုရှင်တဲ့ဘုရားကြီး။အနတ္တသမားကြီး။အတ္တသမားမဟုတ်ဘူး။အနတ္တသမားကြီး။ဆိုရှယ်လစ်တိုင်းပြည်ဆိုတာဆိုရှယ်လစ်သာသနာဆိုရှယ်လစ်စနစ်ဆိုရှယ်လစ်စနစ်ကဘာလဲသဘောတရားသဘာဝလက္ခဏာသဘာဝလက္ခဏာကမြင်တာကသူ့ဟာသူပြောင်းလဲနေတာကသဘာဝမြင်တာကလည်းသူ့ဟာသူပြောင်းပြောင်းမြင်နေတာကသဘာဝနာကလည်းသူ့ဟာသူပြောင်းပြောင်းညွတ်နေတာကသဘာဝမျက်စိကလည်းသဘာဝလက္ခဏာဖြစ်မနေဘူးလားဖြစ်နေပါလေခင်ဗျာနားပေါက်ကရောအဲဒကာကြီးဆိုရှယ်လစ်တိုင်းပြည်မှာမျက်စိပေါက်ကလည်းပြောင်းလဲခြင်းသဘာဝတရားပြောင်းလဲညွတ်တတ်တဲ့သဘာဝတရားနာဘောက်ကလည်းပြောင်းလဲနေတတ်တဲ့သဘာဝတရားပြောင်းလဲညွတ်တတ်တဲ့သဘာဝတရားအဲ့ဒီလိုဓမ္မကြီးတွေကလည်းမျက်စိကမြင်လိုက်တဲ့ပြောင်းလဲပြောင်းလဲတတ်တဲ့သဘာဝတရားပြောင်းလဲညွတ်တတ်တဲ့သဘာဝတရားအဲဓမ္မကြီးတွေကလည်းမြင်လိုက်တဲ့ချိန်ကပြောင်းလဲတတ်တဲ့သဘာဝတရားပြောင်းလဲညွတ်တတ်တဲ့သဘာဝတရားနော်သံဃာတော်ရှင်များများကလည်းမြင်လိုက်တဲ့ချိန်ကပြောင်းလဲတတ်တဲ့သဘာဝတရားပြောင်းလဲညွတ်တတ်တဲ့သဘာဝတရားဒီသီလရှင်တွေကလည်းမြင်လိုက်တဲ့အချိန်ကပြောင်းလဲနေတတ်တဲ့သဘာဝတရားပြောင်းလဲညွတ်တတ်တဲ့သဘာဝတရားနော်ယသိတွေကလည်းမြင်လိုက်တဲ့အချိန်ကပြောင်းလဲနေတဲ့သဘာဝတရားပြောင်းလဲညွတ်တတ်တဲ့သဘာဝတရားအစိုးရမင်းများကလည်းမြင်လိုက်တဲ့အချိန်ကမျက်ကြီးနဲ့မြင်လိုက်တဲ့အခါပြောင်းလဲတတ်တဲ့သဘာဝတရားပြောင်းလဲညွတ်တတ်တဲ့သဘာဝတရားအကုန်လုံးတတိုင်းနဲ့ပြည့်မနေဘူးလားအဲ့ဒါပါလဲကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်အဖြစ်ရှုဆယ်လက်ဆိုရှယ်လစ်တိုင်းပြည်ရှိုရှယ်လစ်ဖျားရှိုရှယ်လစ်စနစ်ရှိုရှယ်လစ်စိတ်ဆိုတာအဲ့ဒါစိတ်ဒီပြောတာမှန်ပါဗျာကဲအဲ့ဒီတော့မျက်စိကနေပြီးတော့သီလကျင့်မနေဘူးလားကျင့်ပါဗျာအဋ္ဌသီလလုံးမနေဘူးလားလုံးနေပါဗျာအဋ္ဌစိတ်တာကယုံနာမောတည်နေတဲ့စိတ်ဟာအဋ္ဌစိတ်တာခေါ်တယ်မှန်ပါအဋ္ဌပညာဆိုတာဘာလဲငါမျက်စိပေါက်ကနေပြီးပြည်သူပိုင်းပစ္စည်းလောဘဒေါသမောဟပြည်သူပိုင်းပစ္စည်းငါမသိမ့်တော်ဘူးဆိုတာမသိဘူးလားအဲ့ဒီလိုသီလိုက်တာမျက်စိပေါက်ကလည်းငါပြည်သူပိုင်းပြည်စီငါမသိတော့ဘူးသီလသာသနာသမာဓိသာသနာပညာသာသနာသီလဂုံရဲ့သမာဓိဂုံပညာဂုံပြည့်မစုံဘူးလားမျက်စိပေါက်ကလည်းမြင်လိုက်တဲ့အခါပြစ္ဆုတ်ပံသရဏဂုံတည်မနေဘူးလားနားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကသရဏဂုံတည်မနေဘူးလားနှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကသရဏဂုံမတည်ဘူးလားလျှာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ကသရဏဂုံမတည်ဘူးလားကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကသရဏဂုံမတည်ဘူးလားမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကသရဏဂုံမတည်ဘူးလားလှမ်းသွားပြန်တဲ့သရဏဂုံမတည်ဘူးလားထိုင်လိုက်ပြန်တဲ့သရဏဂုံမတည်ဘူးလားယိုပြန်တော့လည်းသရဏဂုံမတည်ဘူးလားပေါက်လိုက်ပြန်တော့လည်းသရဏဂုံမတည်ဘူးလားအိတ်လိုက်ပြန်တော့လည်းသရဏဂုံမတည်ဘူးလားအဲ့ဒါတကား၆ပေါင်းအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းသီလဂုံသမာဓိဂုံပညာဂုံနဲ့အဲ့ဒါဂုံဂုံဂုံမှန်ပါဗျာအဲ့ဒါတရဏဂုံခေါ်တယ်အဲ့ဒါသီလဂုံသမာဓိဂုံပညာဂုံမျက်စိပေါက်ကလည်းသီလသာသနာသမာဓိသာသနာပညာသာသနာသာသနာတော့လည်းတည်မတော်ဘူးလားတည်ပါဗျာ
ไอ้ดออุบเซนก็อลุตมะဆိုจင်းလင်းကြည့်အောင်မဟုတ်တော့ဟောခြင်းနဲ့နင်းလားကလားဟောခြင်းလားနင်းလားကလားဟောခြင်းပဲအလုတမတိမပြေးမှာဆိုလို့အဲ့ဒါဥပဇင်ကအလုတမဆိုရှယ်လစ်တိုင်းပြည်အလုတမမှာကြိုက်တာတကမာကြီးတွေမပြေးချင်တဲ့ရုံတုံးရောက်ခါလေးလုံးကြတ်နော်နော်အဲဆိုရှယ်လစ်စိတ်ဖြစ်ကောနော်အဲ့ဒါကြောင့်မလို့အဲအခုလက်ပြင်ကညကြမှာသေးသေးချာချာတပည့်ခါကြမှာသေးသေးချာဟောပါမယ်လို့နော်သေးသေးချာချာသ
โอ้เจ้าน่ะเลยพี่တော့โซเชียลิสต์တိုင်းပြည်โซเชียลิสต์ဖျားရှိုးလစ်โซเชียลิสต်စနစ်โซเชียลิสต်စိတ်ဖြစ်အောင်လို့တကားကြီးတကားကြီးဒီတကားကြီးဒီသီလကုန်သမားကြီးကိုသရဏဂုံတီးအောင်လို့เนาะအသိစိတ်ကလေးတွေကိုသဘောတင်ပြီးတော့ဟောပါတယ်เนาะအဲ့တော့โซเชียลิสต์တိုင်းပြည်ဟာဖြင့်ဖျားဤသာသနာဖြစ်ပါတယ်เนาะသီလကုန်သမားကြီးကိုပညာကုန်ပြည့်စုံအောင်လုပ်มาလေရမယ်เนาะမလုပ်ဖဲနဲ့အပြောမှာမရပါဘူးเน
အခုအတ္တနဲ့ကနေပြီးအနတ္တနဲ့အခုဟာပြေဆိုရှယ်နေတရားကပြေသဘာဝတရားသဘာဝလက္ခဏာသာမြင်ညာလက္ခဏာအညာမြင်ညာသဘောတရားဆိုရှယ်နေတရားဟောကြားဆုံးမှာဩဝါဒပေးရတဲ့အကျိုးအာဏိသင်ညာသီလကုံသမာဓိကုံပညာကုံဟောကြားဆုံးမှာဩဝါဒပေးရတဲ့အကျိုးအာဏိသင်ညာယုံနာအဘိဓမ္မာဟောကြားဆုံးမှာဩဝါဒပေးရတဲ့အကျိုးအာဏိသင်ညာအခုလာရောက်တဲ့တက္ကမာရီတက္ကာရီမနောသတ္တဒုံလဘရာခဲ့သောတရားလူရဲ့လူဖြစ်လာတဲ့အချိန်ခါမြတ်စွာဘုရားသာသနာတော်ကြီးနဲ့မှီတဲ့အချိန်ခါဓမ္မယရနာတွေလည်းပွင့်နေတဲ့အချိန်ခါသုံးဦးသုံးမလဲမှီတဲ့အချိန်ခါသမထဝိပဿနာတရားကျင့်ရာအထုံနိုင်ရပြီးတက္က၆ပေါက်အာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းသီလကုံသမာဓိကုံပညာကုန်ပြည့်စုံနိုင်တဲ့ကိုပြနိုင်ညပါစေကုန်တော်သတည်းသာဓုသာဓုသာဓုပါဗျာ